အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ KGK2 Channel ကနေပြန်လဲကြိုဆိုပါရစေဒီကနေ့ပါတက်ဆက်ပြီးမှာကတော့စာရေးဆိုင်မင်းတွေကရေးသားထားခဲ့တဲ့ဇာတ်လွှင့်နှင်းမောင်းနဲ့မြကျွန်းသာဘောကမြောက်သုံးကောင်ဆိုတဲ့ဝတ္ထုလေးကိုအပိုင်းငှားအနေနဲ့တင်ဆက်ပြီးသွားမှာပါကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားပြီးပါဦးပြီးနာက Notify Bell လေးလည်းနေပေးထားပါဦးဦးတန်းမောင်ဝတ်လဲခြင်းလားနောက်တစ်ရက်မှာတော့ရေးချမ်းကဖခင်ကြီးကိုခေါ်ပြီးကဲကူသွားတယ်ဒါပေမဲ့ဂဝင်းအတွင်းကိုဝင်ခွင့်မရဘဲနဲ့ဂဝင်းအပြင်မှာမတ်တည့်ရနေရတယ်ရေချမ်းကစန်တရီဆောင်းတဲ့ပလေကြီးနီးကိုကက်လို့ကျွန်တော်ညီလေးအတွက်အာမခံမလို့လာတာပါကျွန်တော်အဖေလည်းပါပါတယ်လို့ဆိုတော့စန်တရီပလေကအေးဟုတ်တယ်ကွာမင်းတို့ကိုဝင်ခွင့်မပေးရဘူးလို့မှားထားလို့ဝင်ခွင့်မပေးတာပဲကွာဒီလိုဆိုတော့ရေချမ်းရဲ့ဖခင်ဦးသားမောင်ကဟဲ့ကောင်မင်းကငါ့ကိုလူအားအောင်မေးလို့လားမင်းကငါတစ်ခုမေးမယ်ငါတို့ကအခုအမှုတစ်ခုတိုင်းနေတယ်အဲ့ဒါဝင်ခွင့်မပေးနိုင်ဘူးလားခန့်ကောင်ကမေးတော့စန်တရီကဒီလိုဆိုရင်လည်းဝင်ပေါ့ဗျာလို့ပြောလိုက်ပါတယ်အဲ့ဒီကမှဦးသားမောင်ကြီးကရေချမ်းရဲ့လက်ကိုဆွဲပြီးလာငါသားလို့ဆိုပြီးခက်အတွင်းကိုဝင်มาတော့တယ်အဖေအမှုတွေထပ်တိုးကုန်ပေါင်းမယ်အရန်ရန်မလုပ်ပါနဲ့ရေချမ်းကဆိုတော့မင်းကလည်းကွာမကြောက်ဆန်းပါနဲ့ဒီအလုပ်တွေကအဖေလှုပ်လာခဲ့တာပါမင်းကလည်းကွာမကြောက်ဆန်းပါနဲ့ဒီအလုပ်တွေကအဖေလှုပ်လာခဲ့တာပါဦးသားမောင်ကြီးကပြောတော့ရေချမ်းကအားသိနဲ့မျက်နှာနဲ့သူ့ရဲ့ဖခင်ကိုမော့ကြည့်တယ်ဒီလိုမော့ကြည့်ပြီးတဲ့နောက်ဒီအလုပ်တွေကအဖေလှုပ်လာခဲ့တာလားဒါပေါ့ကွာအဖေလှုပ်လာခဲ့တဲ့အလုပ်တွေပဲဦးသားမောင်ကပြန်ပြောလိုက်တယ်ဒီပလေးအလုပ်တွေကိုအဖေလှုပ်ဘူးတယ်ဟဲ့လားရေချမ်းကမေးပြန်တော့ဟုတ်တယ်လူလေးအဖေရဇုပ်အုပ်ကထွက်လာခဲ့တာပါမင်းအမေနဲ့အိမ်တော်ကြပြီးမင်းကိုမွေးတဲ့နေ့မှာပဲအဖေအလုပ်ကထွက်ခဲ့တာဦးသားမောင်ကပြောရတော့ရေချမ်းကဘာဖြစ်လို့ထွက်ခဲ့ရတာလဲရဇုပ်အုပ်ဆိုတာဘယ်လောက်ခုံရှိတယ်လဲပြီးရဒါနဲ့အဖေဒီခန်းမှာရှိရဇုပ်အုပ်ကြီးနဲ့အဖေနဲ့တိမှာပေါ့နော်ဒီလိုမျိုးတော့ပြောပြရရင်တော့တိမှာပေါ့ကွာဦးသားမောင်ကြီးကဖြေလိုက်တယ်ဟန်ကြတာပေါ့ဖြေဒီကရဇုပ်အုပ်ကြီးနဲ့အဖေနဲ့တိရင်ရွှေဘော်လေးအနှိမ့်စက်မခံရတော့ဘူးပေါ့ရေချမ်းကဒီလိုတွေးပြီးပြောလိုက်ပါတယ်အဲ့လိုနဲ့ပဲသူတို့သားဖကခက်စည်းရဲ့ဇပွဲကိုရောက်ရှိသွားတယ်။တရားကမှခက်စည်းကဘာကိစ္စလဲလို့လေးသားမမနဲ့မေးလိုက်တယ်။ကျုပ်သားလေးရွှေဘော်အတွက်အာမခံမှုလာတာပါ။ဦးသားမောင်ကဖြေတော့ခက်စည်းကအာမခံမပြီးနိုင်ဘူး။ခံရတဲ့ကလေးဘက်ကဆေးဆောင်ဆောင်အောင်မေးလို့ဆိုတယ်။ဒီလိုပါဆေးကြီးကျုပ်လည်းပလိအဖွဲကလူဟောင်းတစ်ယောက်ပါ။ဒါစီကရဇုပ်အုပ်ဟောင်းတစ်ယောက်ပါ။ကိုချင်းချင်းကူညီပါဗျာ။ဦးသားမောင်ကဆိုတော့ခက်စည်းကဒါစီကကနောက်ဆုံးနေခဲ့တဲ့ကပ်ပဲလား။ပြင်ဆင်ပြီးတော့ဘယ်လောက်ကြာပဲလဲဆရာလို့မေးတယ်။ဟောဒီကလေးတသက်ပါပဲဦးသားမောင်ကမောင်ရည်ချမ်းပခုံးကိုလက်နဲ့ပုတ်လိုက်တယ်မောင်ရည်ချမ်းကလည်းကက်စီကြီးကဆရာလို့ခေါ်လိုက်တဲ့အတွက်အလွန်မှကြေနပ်သွားတယ်စိတ်အတွင်းမှာလည်းသူ့ဖေကလည်းဘယ်ခေလို့လဲလို့တွေးမိရင်ကသဘောကျသွားတယ်ဒါပြင် DSP Mr. Foska ကိုဆရာမှီသေးတာပေါ့ကက်စီကမေးမြန်းတော့မိပါတယ်ဦးသားမောင်ကလည်းဖြေတယ်အဲ့ဒီအချိန်မှာရာဇုပ်အုပ်ကရောက်ရှိလာပါတယ်ဒီရာဇုပ်အုပ်ကယမန်နီကအမှုတွေထံကလက်စားထားတဲ့ရာဇုပ်အုပ်ပါကက်စီကအဲ့ဒီရာဇုပ်အုပ်ကိုဆရာဟောတာတရားခံရွှေဘော်လေးရဲ့အဖေပဲပြီးတော့ဒီဆရာကြီးကလေဒါစီကကရဇုပ်အုပ်ဟောင်းတူပဲဆရာလို့မိတ်ဆက်ပေးလိုက်တယ်။အဲဒီခါမှာရဇုပ်အုပ်ကြီးကဦးသားမောင်ကိုအသေးချာကြည့်လို့အခုဘယ်ကမှလဲလို့မေးတော့ကျုပ်စားဖက်ထဲမှာမရှိတော့ပါဘူး။ဦးသားမောင်ကလည်းပြန်ဖြေလိုက်ပါတယ်။ပင်းစင်လားမဖြစ်နိုင်ပါဘူး။55နှစ်ပြည့်ပြီးမှပေးတာမလား။ရဇုပ်အုပ်ကြီးကမေးလိုက်တယ်။ပင်းစင်မဟုတ်ပါဗျာ။ dismiss အထုတ်ခံရတာ။ဦးသားမောင်ကမဖြေချင်းဖြေချင်းနဲ့ပြန်ဖြေတယ်။ဘာကိစ္စလဲ။ရဇုပ်အုပ်ကြီးကမေးပြန်တော့ bribery လက်စားမှုပါ။ဦးသားမောင်ကဖြေတဲ့အခါရဇုပ်အုပ်ကြီးကမဲ့ပြုံးလေးပြုံးနေ။ဟုတ်ပါတယ်ဗျာ။ရှေးကပလေးရရှိကခံရရင် bribery လက်စားမှုကြီးပဲ။ဒီဘက်မှာတော့ပလိဘက်ကဒါမျိုးမရှိတော့ဘူး။ရဇုပ်အုပ်ကြီးကအဲ့ဒီလိုအသားယူပြီးပြောတယ်။ဟုတ်မှာပါဗျာ။ဦးသားမောင်ကစိတ်တွင်းကမယုံကြည်ပေမဲ့ယုံကြည်ရတဲ့ဖြေလိုက်တယ်။အာမခံပြဖို့ခတ်တယ်ဗျာ။စေးစားအောင်ဆောင်းအောင်ပဲ။တစ်ဘက်ကလည်းဆရာဝန်ကြီးကိုဝင်ပြီးပူးနေတယ်။ကျုပ်အနေနဲ့အကြံပေးချင်တာကတော့ခံရတဲ့ကလေးမိပါရစီသွားပြီးခမည်းကိုယ်တိုင်ဝန်ချတောင်းပန်။ဒါကလွဲလို့မရှိတော့ဘူးဗျာ။ရဇုပ်ကြီးကပြောတော့ဒီလိုဆိုရင်ပြန်ကျွန်တော်ဒါကလေးနဲ့တွေးဝင်ပြီးပါဦးသားမောင်ကပြောတယ်ခါရဇုပ်အုပ်ကြီးကခေါင်းကိုတွန်းတွန်းခါလို့အဲ့ဒါတော့မဖြစ်နိုင်ပါဘူးဗျာဘယ်နည်းနဲ့မှတွေးဝင်မပေးနိုင်ဘူးလို့ပြောပြီးတော့မှထွက်ခွာသွားတယ်ဒီတော့ကက်စီးကလည်းအကောင်းဆုံးကတော့ကလေးမိသားစုကိုတို့သွားပြီးတောင်းပန်ပါဆရာကြီးပြီးတော့ဆရာကိုအချင်းချင်းကိုပြောလိုက်အောင်မယ်ဒီကိစ္စကမလွယ်ဘူးဆရာကျွန်တော်တို့ရဇုပ်အုပ်ကခံရတဲ့ကလေးမိသားစုကနေစားထားပြီးပြီဒီလိုပြောတော့ဦးသားမောင်ကဗျာလို့လွတ်ကနေအော်လိုက်မိပြီညလုံးစုံကမျက်ရည်တွေစီးကြလာပါတော့တယ်။အဲဒီနောက်မှာကက်စီဘက်ကိုလှည့်လို့ဒီရဇုပ်နာမည်ကဘသူတွေလဲလို့မေးလိုက်တယ်။ဦးသားမောင်လို့ခေါ်ပါတယ်။ကက်စီကပြေးတယ်။အလိုလီကျုပ်နဲ့နာမည်ချင်းတူနေပါလားဆေးကြီး။ခမည်းဆရာကိုပြောပြလိုက်ပါ။ဝတ်ဆိုတာသိပြီးကြောက်ဖို့ကောင်းတယ်လို့။ကျုပ်ကလွန်ခဲ့တဲ့15နှစ်လောက်တုန်းကအဲလိုပဲကလေးချင်းရံပြစ်တဲ့ကိစ္စမှာမျက်နှာကြီးတဲ့ကလေးဘက်ကလိုက်ပြီးမှမျက်နှာငယ်လေးကလေးကိုနှိပ်ဆက်ခဲ့တာ။အဲဒီကိစ္စမှာလက်လဲစားခဲ့တယ်။အဲဒီဝတ်ကြွေးတွေအခုကျုပ်ခံနေရပြီ။ဆရာကြီးရဲ့ဆရာကိုအဲ့ဒါကလေးပြောပြလိုက်ပါ
Udah mama biasa ubi mangi jeng lagu suelu, kawin bingu terkay malor eh. Kawin bingu yau dekam malor mangi jenga. Apa ini lebar dia zo uji lu, pasang sih dia keli miba ribi dia pasang ubi lu ma. Pasang masih dia keli unyek kira wano. Tilu miro udah mama. Tabo dahye, aironga apa ika minu amine ya gaza bo. Minu amigu si naga senjelu gue. Air nama teru tapa ka kawin apa ma acaji sih ni jare. Air lu jani senjelu ma mangi jenga. Apa? Aironga leh sabi tu mian tami udah kah bi kelu. Aku kama walai tabo nolup yolo. Pakai bido udah mama. Tabo dahye, kalau ibe nabu telu suri gue. Apa? Walai daro hub abi. Tu mian tami udah kah bi kelu. Siapa kah babi lu acuh kahanaru. Tukar belu jangan walai jadi naru lu, mau jangan mibe no. Taro api le mabio da buku elu, udah mau ngasuh ane. Dia kah mau jangan. Taro thale baru api ye, hukau liye mibar esit dua api tangan jahbaru. Si kubi tangan mac cime soile, si kubi tangan jahramu. Si walu buka yeji dia melalu belai baru. Udah mau ngah mau jangan aku cile de, di nama lo. Si cawat dae, api cina tangan mac melu, kiri bile baru. Yeji jangan, si walu bia thale adua. Tak jauh ni aku kahre keliye ingu kau suhati, tak jauh eri ingu pakai ingu kau tua baru le. Eri ingu yau do, ijen lu dah baga, mihir ini buin le. Terus aja mima jono ingu li tanya le. Ingin yau jane ingin mima keliye miba lagi tua la jabi. Ingin yau jaji ga pakai sah lelu mili lo. Udah munga eri tu ye cila ni ma ugan uca kerolu. Cenoh dah tu, tama mula raba lu piolai de. Ijen ale pakai ni tu kerol baru, tiaga ingin yau jaji mian aga ni mian labi. Tilu ni cina yula biasa suara le. Hari yang kami tilu cie tak liga sok sayangah bila le. Si jangan hari keliru cie lagi tu. Si bodan jono tulu lama mah pau ni le. Neneng mah tu tengah buat dia le. Hari tengah kah cesa ramah biu ni lu. Nafir ramah tani babi. Di kliya udah mahu si jono gu si boy apine agu manti lo. Kui kau ni lu subi cerau ni kene. Si jangan jembar gu sa kene. Hari na udah mahu jembar gu kambing mana. Kamera tay. Udah mahu ngah biobi keli u coro, air keliga, bahadale, kami ada mau bu, kami agak iya tama, kami agak memang agak lengan ya bahadabi, tuah tuah suguh masa ruine le, tuhine tuhide. Si jangan jangan masa ni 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 piat tuah bale, keli ya mibari gale, mimi ya keliga terlalu ti jangan biar sokan ni balian le, malu ne lu biobo maya, cilu kau ni deh la cini jare. Kebab ya, terlalu sun cina baru, cina dalu cinta biba, udah mahu ngah tama mimi keli ya pagi ngaro, maya bu, ubri ya dah mepi lima. Kami ada tuan cakap, nak gulai melawan ni lu mau tu lade. Tu ye dah liat le. Tuan tuan, amu yau tu suvi sesulu. Uda mau ni jijang wacan ni kambian ni. Taja tu lu dah apa kah? Adi siang biar le ingan ni. Wanai cikgu esuan ni terkiri. Adi lu terkiri ama jijang ni nene nalung naga. Lagi ni tak kah muzak. Abu ini dinda teh dinda lapian ni. Langgu yau dek ama uda mama. Di dek kambing kaca beli gili hilu biasa ledo. Jijang angu cuci baru le. Cuci baru le doh kah bahaya piye. Jijang ale macam kena jijau de. Ingu yau dek amaru memi aga pakai biadu bu, abi, si bo lupa ni belalu mire, ni aku udah meji baru tu mire, udah mangga suruh memi aga, si jangu mire, si jangga jujang biasa biu biar dek a, memi aga lengu baru le, ngu ya malay yoyo mengu bene, abi, tapi lo biu laji le bahu, ayu lo dulu koma singa jasa soane biu kuat tuare, mige biu koma singa jigo cabi ngu baru le, si jangga lo berempau gani abi ngu ngeji inga, logran dia ye, anjara keme bungu tuitolu. Nyai itu tu si jah lah baru le. Si jah itu apa liat bapa? Seni ko Yahoo ko engkau macam, jujur tu mereka PC ni seni dia lah, si ni baru le. Si jah kalau naru ni macam situ macam itu aje. Situ macam le seni bapa pun pilih le. Tu yang sekarang ni biar tu si bos itu yang si ni le. Tazam lu macam apa pilih tu lah ya bima. Macam apa jenis ni tu lah ya pilih tu. Saya ko yau dia kah macam seni biasa itu macam kini le. Dia jenis seni ko tu semua dia wen lah lo. Si jah kalau wen lah tu ko macam jadi bima. Ayo mulai kami alu mulai do, wala duga, kekhenai jilai de, thajau jijang a mau jilai do, kimi iba la, aku jijang a le bahman le mudi bu, cuma wala aku ramah bayu mulai de, terus aku yang jenih de, seiu ma bau de buatne, kimi iga sure, seiu ga bega la bawa aku mulai kimi iye, aku ma sain sabi kekhenai usa, keba, terus orang cuma aga seiu bau biya ma bu, lepas adane ajar zon terus sila sampi ta, ni le jangan sabu abya ma bunyu me, terus abik kimi iga seiu ina bagu tuar de. Ayo ni agak jalan lagi, kami ikan ini jangan saya guna bi, lepas itu guna jilu jadi guna bi. Kami ia lepas itu guna jilu bi, na saya tuan agak cuma dua ribu ni, lepas itu guna jilu jilu. Hamu bapa nak kangen leh sulai bi, aku ini jangan arah lobi, aku tuan ni lagi dah. Si ga lepas ramu bapa buat beli lagi. Dia kata ini jangan. Ami ayat tebi tawar kami ini, macam ni leh huma, aku beli ni sih de. Si bung leh huma, ni ane tebi biro.
ငါကတော့ဆိုင်ခင်းရအောင်ပဲဆိုပြီးတော့မှစင်ကြီးလုံးစပြားထည့်ထားတဲ့တက်တာကြီးကိုမှရွှေ့နေပါတော့လေအလကားပြောလာပါကိုကြီးချမ်းရင်ချမ်းမမယူရက်ပါဘူးကိုကြီးချမ်းရဲ့ဆိုင်ကလေးပြုတ်သွားအောင်မယ်တို့စားဖို့ကျန်တဲ့မျိုးတို့ဦးနှုတ်ဦးပဲယူမယ်နော်လို့ခင်မကြီးကဆိုတယ်တို့ဦးနှုတ်ဦးမဟုတ်ပါဘူးတို့ကျင်တဲ့လောက်ယူပါဒီထက်လည်းပူပြီးမွေးသွားဖို့မရှိပါဘူးကြီးချမ်းကပြောရင်ကဆိုင်ရှိမှတပြက်စီလင်းနေတယ်အကိုကြီးချမ်းကြီးကချမ်းမအပေါ်မှာစေနာလေးပိုးနေလိုက်တာချမ်းမကလည်းအကိုကြီးချမ်းမွေးသွားမယူရက်ပါဘူးခင်မကြီးကဆိုတယ်နင်းကဖောက်တယ်ပဲဖောက်တယ်စိတ်ကြီးနဲ့မှမိတ်မပြတ်ပါဘူးခင်မကြီးရဲ့ရေချမ်းကပြန်ပြီးပြောတယ်။အော်အကိုရေချမ်းကြီးကကျမကိုရောင်းသူဝယ်သူလို့သဘောထားတော့မယ်လား။ကျမကိုကျက်သွင်းပြီးယူခွင့်ပေးတာဖောက်တယ်မို့ပေးတာပေါ့ဒီလိုစင်မယူတော့ဘူး။ဒီလိုဆိုပြီးတော့မှခင်မကြီးကကော်ပီတာကျက်သွင်းပြီးဒီကိုတောင်းတဲ့ကိုပြန်ပြစ်ချလို့စိတ်ဆိုးခြင်းပြုတ်ပါတယ်။အဲဒီခါမှရေချမ်းကခင်မကြီးတကယ်စိတ်ဆိုးသွားတယ်လို့ထင်မှတ်ပြီးဒီပြစီလေးရာကပြေးလာလို့ကျက်သွင်းပြီးဒီကိုကောက်ပြီးတော့မှခင်မကြီးရဲ့လက်တွင်ကိုထည့်တာယူပါရဲ့စိတ်မဆိုးပါနဲ့ယူပါလို့ဆိုလိုက်တယ်ခင်မကြီးကလည်းဆက်လက်စိတ်ဆွမ်းပြုတ်လို့မယူဘူးသူများကိုဖောက်တယ်လို့သဘောထားပြီးပြတာဘာလို့ဖို့လဲလို့ပြောတယ်ဒီလိုသဘောမျိုးမဟုတ်ပါဘူးယူပါယူပါလို့ဆိုပြီးရေချမ်းကအတင်းပေးပါတယ်အဲဒီခါမှာခင်မကြီးကခက်ခဲနေကြည့်ပြီးသူများကိုဖောက်တယ်လို့သဘောမထားနိုင်ဘူးနော်လို့ဆိုလိုက်တော့ရေချမ်းကအေးပါရဲ့နေချင်နေပြီမလားလို့မေးလိုက်တယ်ခင်မကြီးကပါးစပ်နဲ့မပြေပဲနဲ့ခေါင်းကြီးပြတယ်အဲဒီအချိန်မှာပဲဆိုင်ဘွားဘွားကအလုံးကမကျဲလောင်ပြီးအလုံးကမလည်း၆ကက်ကက်နိုင်လာတဲ့အတန်ကြီးနဲ့ကြည်စမ်းကြည်စမ်းကြာလာပါလေဆိုပြီးတော့မှငါလိုက်လာတာလက်ဆက်တော့ညီကဒီဆိုင်ဝင်နေတာကိုလာခဲ့နင်မိုက်လာကြည်လားကိုနဲ့တန်သလားတူသလားညီမသိဘူးလားဟမ်မသိဘူးလားလို့អော်ហេះလိုက်တယ်ခင်မကြီးကလည်းထိတ်လန့်ကြောက်ရွံ့စွာနဲ့ဆိုင်တွင်းကထွက်လို့အတော်ကလည်းလက်ဖက်ဝင်နေတဲ့အဥ္စာလို့ဆိုတော့သူ့ရဲ့အတော်ကလက်ဖက်ဝင်တာဟာလားအိမ်မှာလက်ဖက်တွေညီကိုဖုတ်တယ်လို့တော့ငါကြားသေးတယ်ညီအကြောင်းမရှိအကြောင်းရှာပြီးလာတာငါသိတယ်ငါကပြောတော့အိမ်သားဆိုခင်မကြီးဟမ်ငယ်သမောင်နဲ့អော်လိုက်တော့ခင်မကြီးလည်းရှင်းပြဖို့ငါမတတ်နိုင်တော့ကြောင်းသိတဲ့အခါအဲ့ဒီနေရာကပြေးထွက်သွားပါတယ်ခင်မကြီးကပြေးထွက်သွားပြီမဲ့သူ့ရဲ့အတော်ကြီးကတော့နေရာကမရွှေ့သေးပဲခါထောက်ပြီးရက်နေတဲ့ကြောက်ကြီးပေါ်မှာဆက်လက်လို့ရက်မြဲရက်နေပြီးတဲ့အခါဒီမှာဟဲ့ကောင်နင်းနဲ့ငါတို့မှနဲ့တန်တလားလို့អော်လိုက်တယ်ကျွန်တော်ကအတော်တူမှကိုဘာလို့လို့လဲသူကဈေးလာဝယ်တယ်ကျွန်တော်ကရောင်းတယ်လीရေချမ်းကဆိုတယ်ဈေးဝယ်သူတွေဆိုင်နီးပါးချင်းတွေကရေချမ်းနဲ့အတော်ကြီးစကားများနေတာကိုအာမနာနဲ့လာရောက်တော့ဝေးကြည့်ရှုကြတယ်နင်းဘာမှမုံလာဘူးလုံမနေနဲ့ငါကုန်သိတယ်နင်းနဲ့ငါတို့မှနဲ့တန်တလားဒီမှာဟဲ့ကောင်မြင်းမြတ်မှတ်ထားလိုက်အမေယူကဟင်းဦးမှအာမနာရရဆဆငါတူမနင့်ကိုမရလို့သိမယ်ဆိုပြီးဇန်ငင်ဇန်ငင်နဲ့ငါရှိသေးပြရင်တော့မှသေးတော့ငါတိုင်းကြည့်မယ်နင်းနဲ့တော့မပေးစားဘူးနင်းတို့အမျိုးကမတန့်ဘူးဟဲ့နင်းမိကလင်ကြီးငုံတုံးနဲ့လင်ငင်တော့လိုက်တဲ့အမျိုးအဲ့လိုអော်ဟစ်လိုက်တယ်အခမဲ့ကြည့်ရှုကြတဲ့လူကြီးကလည်းတစားတစားများတဲ့များလာတယ်ခင်မေရဲ့အတော်ကြီးကလည်းအာတွေ့တဲ့ထက်တွေ့လာလို့ရေချမ်းကိုအယုဒ္ဓအနတ္တတွေနဲ့မကြောက်မနာသာဆဲဆိုနေပါတော့တယ်ရေချမ်းကဘာလို့ရမယ်မသိဖြစ်နေတယ်အလုံးကမှအရှက်ရနေတယ်ဒါကြောင့်လူတွေကိုမျက်နှာမပြဝင်မဲနဲ့ဆိုင်ရဲ့အကွယ်မှာကုတ်ပြီးတော့မှထိုင်နေရရှာပါတယ်ရေချမ်းကကြေခွဲဝမ်းနေစွာနဲ့ထိုင်နေရတယ်။အတော်ကြီးကမောလာအောင်ဆဲဆိုပြီးတဲ့နောက်ပြန်သွားပါတယ်။အုံပြီးကြည့်နေကြသူတွေကလည်းလူစုခွဲကြပါတော့တယ်။ရေချမ်းကတော့လူစုခွဲသွားပြီမဲ့ထိုင်နေရကမထသေးဘဲနဲ့ထိုင်မြဲထိုင်နေတယ်။သူ့ရဲ့မျက်လုံးအဆုံကတော့မျက်ရည်တွေကတလဟောစီးကြနေပါတော့တယ်။ရွှေဆိုင်ကခင်မကြီးဆိုတဲ့မိန်းကလေးကိုအကြောင်းပြုလို့ခင်မကြီးရဲ့အတော်ပြည့်သူကရေချမ်းကိုအကြောင်းမဲ့အဆက်ခွဲခြင်းဈေးလဲကောင်မှဆဲဆိုခြင်းစတဲ့မပွဲရတဲ့အပြုအမူတွေကြောင့်ရေချမ်းကအဆက်ကြီးရှက်နေခဲ့ရတယ်။အလုံးကမှလည်းနာကြည့်နေခဲ့ရတယ်။သူကဆန်ထွက်ရမှာကတော့မှထိတ်လန့်ကြောက်ရွံ့သူလိုဖြစ်လာတယ်။ဆိုင်ထွက်ကဏီမှာသူ့ရဲ့ရှင်တွင်မှာလေးလံနေတတ်တယ်။တခါတလေခင်မကြီးရဲ့အတော်ကြီးနဲ့ညနေချင်းဆိုင်ပြီးတဲ့အခါမျိုးမှာလကောင်းမတော်တဆအကြုံကြိုက်ပြီးတဲ့အခါမျိုးမှာလကောင်းအဲ့ဒီတော်ကြီးကထွေးခင်းနဲ့စရီးထွေးတယ်။ဒီမျက်နှာကိုမတွေ့ချင်ပါဘူးဆိုရင်တွေ့ရပြန်ပြီ။ချက်သေးရုပ်တယ်။စသဖြင့်အကြောင်းမဲ့ရန်လောက်တာတွေလည်းခံရပြန်ပါတယ်။အဲ့လိုနဲ့ပဲရေချမ်းကစိတ်ရဲ့ဆင်းရဲခြင်းကိုယ်ကြီးဆင်းရဲခြင်းနဲ့ဆိုင်ထွက်ခဲ့တော့ရွှေဘုံသာဘုရားပွဲခြင်းကိုပြန်လဲပြီးရောက်ရှိလာပြန်တယ်။ဒါကြောင့်မလို့ရေချမ်းကသူ့ရဲ့ကုန်းကျောက်ပစ္စည်းတွေကိုဘုရားပွဲတော်ကြီးနဲ့မလံမကန်နေရာမှာရှိတဲ့ညောင်မင်းကြီးအောက်ကိုထည့်သွားလို့ဆိုင်ထွက်တယ်။ကောင်းချင်းနဲ့ချိန်ဝင်ကြီးကိုလည်းညောင်ခိုင်းမှာချိတ်ဆွဲထားလိုက်လို့စာစီငရုတ်ကြက်သွန်စားတဲ့ပစ္စည်းတွေကိုမြေကြီးမှာပဲခင်းချင်းလို့ဘွဲတော်ရဲ့အတွင်းမှာရောင်းချတယ်။ဝယ်စီရန်ဈေးတဲ့တွေကလည်းချက်ပြုတ်စားသောက်ဖို့အတွက်ဈေးကြီးကိုမတော်တော့ဘဲနဲ့ညောင်မင်းအောက်မှာရှိတဲ့ရေချမ်းရဲ့ဆိုင်ကနေပဲဝယ်ယူကြပါတယ်။ဘွဲလာပြီးကြည့်ကြတဲ့လဲတန်းကြီးကတော့လူတွေကလည်းရေချမ်းရဲ့ဆိုင်ကပင်ဝယ်ယူအသုံးပြုကြတယ်။ဒါကြောင့်ရေချမ်းကဘွဲတော်ရဲ့အတွင်းဈေးရောင်းကောင်းတယ်လို့စိုးနိုင်တယ်။ဒါအပြင်မိမိကိုအမြဲတစေစောင်းမြောင်းဆဲဆိုခြင်းပြုနေကြတဲ့ဆိုင်နီးပါးချင်းတွေနဲ့မတွေ့ကြုံရတဲ့အတွက်လည်းတမျိုးတစ်ပုံအပြင်စိတ်ချမ်းသာစရာဖြစ်နေတယ်။ရည်ချမ်းကညောင်မယောက်မှာဆိုင်ခင်းတဲ့နေ့ကစပြီးအင်းကိုမပြန်ရတော့ဘဲနဲ့ညောင်မေအောင်မှာပဲပစ္စည်းတွေကိုဆောင်ရင်းကအိတ်ဆက်အရှားတယ်။ရွှေဘော်ကလည်းကလေးထောင်မှာတနေ့တည်းကြာခံသွားပြီဖြစ်တော့ရွှေဘော်အတွက်လည်းစိတ်ပူစရာမလိုတော့ဘူးလို့ဆိုနိုင်ပါတယ်။မြမြကတော့ရည်ချမ်းအတွက်မနဲ့တကြီးညရကြီးထမင်းချိုင်လာပြီးပို့ရှာတယ်။ဒီလိုထမင်းလာပို့ရင်ကတနေ့မှမြမြကထမင်းချိုင်အပြင်လွယ်ကြီးကလေးတစ်လုံးမှကင်ပြီးလာပါတယ်။ရည်ချမ်းကလည်းအဲ့ဒီလွယ်ကြီးကလေးကိုဆွဲယူကြည့်ရှုလိုက်တော့အတွင်းမှာပလင်းတစ်လုံးပါလာတာတွေ့ရတဲ့အတွက်ဟဲ့ညီမလေးမနေ့ကမှစီတပလင်းပြေးလိုက်သေးတယ်။စီကကုံလာကြည့်လားလို့မေးတော့မြမြကစီမဟုတ်ပါဘူးအကိုကြီးရဲ့ဒါပြင်ငံပြားကြီးလားရေချမ်းကမေးပြန်တယ်ငံပြားကြီးလည်းမဟုတ်ပါဘူးအကိုကြီးဘာလဲနင့်ရကစီလည်းမဟုတ်ငံပြားကြီးလည်းမဟုတ်ရေချမ်းကဆိုတော့မြမြက
အဖေဖျားနေတယ်ထမင်းလည်းမစားဘူးလက်တွေလည်းအရင်တုံးနေတယ်တိတ်ကိုတနာဖို့ကောင်းတာပဲအကူကအရင်မတော့ဘူးမှာခဲ့တော့သူ့ခင်ဗျာအရင်မတော့ပဲနေရရှာတာအကူကလည်းအရက်ဝယ်ပြီးပါလို့အဖေကမပြောရဲဘူးပြီးတော့မပြောရက်ဘူးတဲ့ဒါမှမဲ့အဖေကအရင်မတော့ပဲနေထွန်းရင်ဒီတော့မှာပဲကိုရဲအဖေကိုတနာဖို့ကောင်းပါလေအရက်တော့ပါစီအဲ့ဒါမြမြအပြတ်မှာဟူနာကအရက်ရောင်းတဲ့တဲမှာဝင်ပြီးတော့မှအဖေအတွက်အရက်ဝယ်သွားမလို့ဒီလိုပြောတော့ရေချမ်းကအလွန်ကမှစိတ်မကောင်းဖြစ်သွားပါလေကဲဒီလိုဆိုရင်ညီမလည်းဆိုင်မှာခဏစောင့်နေဦးအကူအိမ်ခဏပြန်ဦးမယ်ရေချမ်းကပြောတော့မြမြကအဖေကိုမဆူပါနဲ့အကူရဲအဖေအရက်တော့ပါစီမတော့ရအဖေတည်သွားလိမ့်မယ်အဲ့လိုပြောပြီးတော့မှငိုပါတော့တယ်မဆူပါဘူးညီမလေးရဲ့အရက်ဆိုင်ကိုညီမလေးသွားလို့ပဲဖြစ်မလို့အကူပဲသွားပြီးဝယ်ပြီးပို့မလို့ပါမြမြစီကလေးကိုယူပြီးရေချမ်းကထွက်သွားတယ်အရက်ဆိုင်ကိုရောက်တော့တောရက်တလုံးဝယ်လာခဲ့တယ်အဲ့ဒီကဆိုင်တွင်းကလူကြီးတူကသူတို့ချင်းချင်းအခုလိုပြောတန်ကိုရေချမ်းကကောင်းကောင်းချားလိုက်ရတယ်ဖျားလူကြီးသားညံတို့ရွှေဘုံသာဖျားပွဲကြီးလှုပ်တာတော့ကောင်းပါတယ်ဒါမဲ့ဒုမျိုးကကလေးတွေပြက်စီးတယ်ကြီးစံခွန်းနာကောင်ကလေးကိုလူပြပောက်ကလေးပဲရှိသေးတယ်အရက်တော့တတ်နေပြီဒီရွယ်ကလေးနဲ့တပလင်းဝယ်တော့တယ်ဆိုရင်နောက်တနေ့နဲ့မှဒီကောင်ရံဝင်ဦးနဲ့တောက်အောင်မှဝါလိမ့်မယ်နောက်တနေ့ဆိုရင်ဒီကောင်ကလေးသိပြီရေချမ်းကဒီလူကြီးရဲ့စကားကိုကြားရပြီမဲ့ပြန်လဲပြောဆိုခြင်းမပြုတော့ဘဲနဲ့အင်းကိုသာတနေ့မှပြန်သွားပါလေအင်းဘော်ကိုတက်လိုက်တာနဲ့ဒီပိုင်းနဲ့သူ့ရဲ့ဖခင်ကြီးကရေချမ်းရဲ့ခြေတံကိုမျက်မျက်ရဲ့ခြေတံမှတ်လို့တမိပြန်လာပြီလားလာပါလာပါမျက်မျက်လာပါနင့်ကိုမသိဘူးမလားအဖေတို့ဝယ်လို့ရခဲ့ရလားတုံရင်နဲ့အတန်းနဲ့အမောတကောမေးပြီးထွက်လာတယ်ဒါပေမဲ့ရေချမ်းရဲ့ဖခင်ဦးတန်းပေါင်ကြီးကသူမျော်လင့်တယ်လို့မျက်မျက်မဟုတ်ဘဲနဲ့အင်းဘော်ကိုတက်လာသူကရေချမ်းပြေချောင်းတွေ့ရတော့တဲကနာအတွင်းမှာရေငတ်သူကရေရရှိမဲ့ဝေးစင်းနေရကိုမိုင်းတရာခီကိုကြိုးစားပန်းစားလာခဲ့ပြီးတဲ့နောက်သူမျော်လင့်တဲ့ဝေးစင်းရေကန်ကလေးကလည်းရေတစက်မှမရှိတော့ဘဲနဲ့ခန်းချောက်ပြီးတဲ့နောက်ခန်းအောင်မြေပြင်မှာရှိတဲ့မြေကြီးတွေကနေရတဲ့အချိန်ပတ်စားအနေနဲ့ကိုတွေ့လိုက်ရတဲ့အခါတဲကနာခီတဲ့တူရဲ့စိတ်ပြက်ခြင်းအာရုံခြင်းမျော်လင့်ခြင်းမဲ့ခြင်းစတဲ့ဝေဒနာတွေကိုတပေါင်းတစည်းတည်းခံစားရပြီးနောက်ခွေလဲကျသွားတဲ့အလားရေချမ်းမျက်နှာကိုကြည့်လို့ဟင်ကနဲ့စိတ်ပြက်တန်ကြီးနဲ့ညင်းညူကလဲကျသွားတယ်ရေချမ်းကလည်းအဖေနဲ့အော်ဟစ်ပြီးပြေးလို့ထူကဖခင်ကိုပွေတယ်ဖခင်ကတော့မောဟပြီးကတုံးကင်းပြစ်လို့ငိုကြွေးနေတယ်ရေချမ်းကဖခင်ကိုလက်တစ်ဖက်နဲ့ပွေထိုင်းကအခြားသောလက်တစ်ဖက်နဲ့လွေအတွင်းကပလင်းဘူးဆိုကိုဖွင့်လို့ဘူးဆိုပွင့်တော့ပလင်းကိုဆွဲထုတ်ပြီးဖခင်ပစံမှာပလင်းဝါကိုတိတ်လို့လောင်းချလိုက်ပါတယ်ဖခင်ပြည်သူဦးတန်းမောင်လည်းအစမှရေချမ်းကသူ့ကိုစိတ်တဲ့ထင်မဲ့လို့ခေါင်းကိုတနည်းရမ်းမိမဲ့ရှာဘကိုအရက်ရောက်သွားတဲ့အခါမှာတော့အရက်ကိုနှုတ်ဆာနေတဲ့ကလေးဟာနှုတ်ကိုတပြပြဆုတ်တယ်လို့အရက်ကိုဆုတ်ပါတော့တယ်အဲဒီနောက်နေသားထင်သားဖြစ်သွားပြီးလက်တုံချင်းကလည်းရက်သွားတယ်နေမကောင်းခြင်းကလည်းဩဒရနတ်စီနဲ့တွေ့လိုက်တဲ့အလားတမောဦးချင်းပြောက်ပြေသွားပါလေ။ဒါကြောင့်ဥဒမ်မောင်ကငွေနီယာကရှက်လိုက်ပြီးသားပြည့်သူမောင်ရဲချမ်းကိုပြုံးပြလိုက်တယ်။ဖခင်ကြီးကမကြီးမဆန့်ဝေဒနာခံစားနေရကဝေဒနာပြောက်ခြင်းချမ်းသာလို့ပြုံးလိုက်တဲ့ပြုံးကရေချမ်းရဲ့ချင်းမှာအေးမြသွားတယ်။ဒီရဲ့ပြုံးကခေါင်းငယ်တစ်ပြင်လုံးမိုးမောင်ကျပြီးတဲ့နောက်ရှာရှာပပထွက်ပေါ်လာတဲ့ခြေဝင်ကလေးနဲ့လည်းတူပါတယ်။နေရကမှာကန်တခုလုံးရေဒီခန်းချောက်ပြီးဂျာပင်ဂျာရော့ဒီနွမ်းချောင်းနေတဲ့ကံပြက်ကြီးတစ်ခန်းအတွင်းကအသက်ပြင်းလာတဲ့ဘလုံးမခြေဝင်ကလေးတစ်ပွင့်ရှာရှာပပလန်းဆန်းပြနေတာနဲ့လည်းတူပါတယ်။ဝိညာဉ်ကိုပြန်တန်ခံစားပြီးသားဖွာပြီးတဲ့နောက်ဖခင်မျက်နှာကိုမြင်လိုက်တဲ့အခါကြီးနေခြင်းရှင်လန်းခြင်းစတဲ့သားဖွာပြီးစားမိခင်အပြုံးနဲ့လေခက်စင်စင်တူပါတယ်ဒီအပြုံးကဒုက္ခဝိညာဉ်ရဲ့အဆုံးသက်ဒုက္ခဝိညာဉ်ရဲ့အစာအုပ်ဆက်ချမ်းမှဖြစ်ပေါ်တဲ့မနောဝိညာဉ်အလှလို့ဆုနေပါတယ်ရေချမ်းကအရက်ပလင်းကိုအောက်ကိုချလိုက်ပြီးတဲ့နောက်ကျွန်တော်နေ့တိုင်းအဖေအတွက်အရက်ဝယ်ခဲ့မယ်လို့ခတိပေးလိုက်တော့ဖခင်ပြည်သူဦးသံမောင်ကဝမ်းမြောက်ဝမ်းသာဖြစ်သွားလို့သာဓုသာဓုသာဓုဆိုပြီးရောင်ရမ်းလို့သာဓုခေါ်ပါတော့တယ်အဲဒီနောက်တတိယလို့ဒါရဲ့အရက်ဝယ်တော့သာဓုခေါ်တာမဟုတ်ဘူးငါသားအဖေအပေါ်မှာတည်တဲ့တာကိုဓာတုခေါ်တာပါတကယ်တော့အဖေပါဇက်ကဓာတုဆိုတဲ့စကားနဲ့မတတ်ပါဘူးဒီလိုဆိုပြီးဦးတန်းမောင်မျက်လုံးဆောင်ကမျက်ရည်တွေကဘာပြမောင်ကိုတလိမ့်လေးနဲ့စီးကြလာတယ်ရေချမ်းကဖခင်မျက်ရည်တွေကိုမြင်တဲ့အခါမှာစွန့်နေသွားတယ်မိုးသားတိုင်လေးကင်းစင်နေညမှာကျဲပေါင်းချံရံပြီးညီလာခံကျင်းပနေတဲ့လာမင်းကြီးကိုကြီးမွားရှုံမွားမြင်တွေ့နေရကရုတ်တရက်မိုးသက်လေးစင်လို့လာမင်းကြီးရောကျဲကလေးတွေပါပျောက်ကွယ်သွားပြီးတမုံလုံးမောင်းလို့မိုးချင်းတန်တွေတုံးတတန်းတိုင်းဖြစ်ပေါ်လာတာကိုတွေ့ရတဲ့အလားစိတ်ပြက်ပွေကကောင်းလာပါတော့တယ်ဦးသမားမျက်ရည်ကရေချမ်းဖို့ဘူလုံ၆တွေ့တဲ့မိလောင်မျိုးကိုကြည့်ရတဲ့အလားခံစားရပါတယ်။ဦးသမားမျက်ရည်ကဒုက္ခဝေဒနာရဲ့အဆုံးဒုက္ခဝေဒနာရဲ့အစမှာဖြက်ခနဲပေါပေါလာပြီးကြာလာတဲ့ဒုက္ခရည်လေးလို့ဆိုနိုင်ပါတယ်။ရေချမ်းကရင်မှာစိုးနေနေဖြစ်နေတယ်။မငိုပါနဲ့အဖေ။အဖေရပြီးချိန်လူပဲတောက်တော့အမေကြောင့်ပဲတောက်တော့အခုကမှအဖေကနေလို့မှမရတော့တာ။အဲ့တော့တောက်အောင်ပေါ့အဖေ။အခုကျွန်တော်ပွဲစည်းတန်းမှာဈေးရောက်တာအလွန်ကိုရောင်းလို့ကောင်းပါတယ်။အမြတ်တွေလည်းအများကြီးရမှာပါ။ပါတော့ကြည့်ပြီးတဲ့အခါမှာအဖေတို့အရက်ဝဲခဲ့ဦးမှာဝဲခဲ့မယ်ဆိုတာရိုးရိုးအရက်မဟုတ်ဘူးဖះလူကြီးတောက်တဲ့အရက်အကောင်းစားဝဲလာခဲ့မှလို့ဆိုလိုက်တော့ဦးသံမောင်ကလည်းမောင်ရင်ချင်းသားကြီးတောက်တီးတောက်တဲ့ကွဖះလူကြီးတောက်တဲ့အရက်ရည်လို့ဒီလိုပြောပြီးရင်းနေတယ်ဟုတ်တယ်ပြည့်မနေ့ကရွေးကောက်တဲ့ဖះလူကြီးထဲမှာအရက်ချက်တဲ့လူကြီးပါတယ်မလားဒီလူကြီးကအရက်တော့မတောက်တတ်ဘူးလေသူကသူများကိုပဲရောင်းတာအဲ့ဒီလူကြီးကမြို့ကဝဲလာတဲ့အကောင်းစားအရက်တွေပဲသူနဲ့အတူလောက်တဲ့လူကြီးကိုတိုက်တယ်အဲ့ဒီအရက်မျိုးတွေကအဖေတို့ဝဲခဲ့မယ်ရေချမ်းကပြောတော့ဦးသံမောင်ကြီးရဲ့ရှာက
တစ်ဆက်ပြင်ဘက်ကိုထွက်လာပြီးနှကန်းကိုတုံးတက်နေတယ်။အဲဒီကြားနှကန်းကိုတုံးတက်ပုံကတော့ငါသားရေမင်းပြောတာနဲ့အဖေတော်မှအခုချက်ချင်းတောက်ချင်လာပြီးလို့ပြောလိုက်တယ်လို့ရှိနေပါတယ်။အဲဒီနောက်တော့ရေချမ်းကဖခင်ကြီးထမင်းခုခတ်ပေးပြီးတဲ့နောက်အဖေစားတဲ့ကစားပြီးတော့လို့ပြောဆိုပြီးဆိုင်ကိုပြန်သွားပါတယ်။ဦးသားမောင်ကလည်းလက်ချံအရက်ကလေးကိုဟင်းနဲ့မြင်းကအသံအော်အော်ကြီးနဲ့တချင်းဆူနေပါတော့တယ်။ရေချမ်းကလည်းဆိုင်ကိုပြန်ရောက်တော့မြမြကိုအိမ်ပြန်မှုခိုင်းလိုက်တယ်။မြမြကတော့ပွဲစည်းတဲ့မှာဆွနေပြန်မျက်နှာချင်းနဲ့စံညာနဲ့လာကလေးတွေဝယ်ချင်တယ်လို့ဆိုပြီးရေချမ်းစီမှာမဟုတ်ဘူးတောင်းတော့ရေချမ်းကမဟုတ်ဘူးပြေးလိုက်တယ်။ရေချမ်းကပွဲတော့မပြီးမချင်းညောင်မင်းအောင်မပင်အဲ့လိုညောင်မင်းအောင်မပင်စားကဈေးရောက်နေပွဲတော်ပြီးတဲ့ခါမှာဘုရားလူကြီးအိမ်ကိုရောက်သွားတယ်ဘုရားလူကြီးကဟဲ့ကောင်လေးဘာကိစ္စလဲလို့မေးတော့ဒီလိုပါဦးလေးရေကျွန်တော်အဖေကြီးကိုဂျေဇုဆက်ချင်လို့ပါဦးလေးတခါကမြို့ကဝဲလာတဲ့အရက်ပလင်းတွေ့ပါတယ်အဲ့ဒီထဲကအရက်နှစ်ပလင်းလောက်ကျွန်တော်ကိုရောင်းပါလို့ဆိုတော့ဒီလူကြီးကဒီလိုကမင်းအဖေကအရက်တကယ်တောက်တဲ့လူဆိုရင်ငါ့စီမှာရှိရည်နဲ့မကိုက်ဘူးဒီမှာရှိရည်ကဘီယာတွေကဒီလိုပြောတော့ရေချမ်းကဘီယာပဲဖြစ်ဖြစ်စီယာပဲဖြစ်ဖြစ်နပ်ပလင်းလောက်မျှစမဦးလေးရေလို့ဆိုတော့အဲ့ဒီလူကြီးကလည်းမတက်သားတော့ဘဲနဲ့ရေချမ်းကိုဘီယာနပ်ပလင်းရောင်းလိုက်ရတော့တယ်။ရေချမ်းကလည်းဘီယာနပ်ပလင်းကိုကုန်းလုံးဆက်ကူကြီးနဲ့ပတ်လို့အိမ်ကိုပြန်လာတယ်။ကွန်ပျူစီးတွေကိုလည်းလဲပေါ်တင်ပြီးတွန်းလာခဲ့ပါတယ်။ဦးသားမောင်ကရေချမ်းပြန်လာတာကိုတွေ့တော့လူလေးဆိုင်သိမ်းခဲ့ပလားလို့အာရဝမ်းသာမေးတယ်။သိမ်းခဲ့ပြီအဖေဘွဲတော်ကြီးလည်းပြီးသွားပြီလို့ဆိုပြီးလက်ကိုအိမ်ရောက်မှထိုးလို့ဆက်ကူပတ်ထားတဲ့ပလင်းနှလုံးကိုပိုက်ကအိမ်ဘုတ်ကိုတက်လာတယ်။ဟောဒီမှာအဖေအကျိုက်ပလင်းနှလုံးပါတယ်။မနေ့တောင်းမှမိဝယ်ခဲ့ရတာအဖေတော်တဲ့ကိုဝမ်းသာမှာပဲရေချမ်းကပြောတော့ဖခင်ပြည့်သူဦးသံမောင်ကဝမ်းသာပါတယ်လူကလေးရဲ့လို့ဆိုပြီးပလင်းနှလုံးကိုလှမ်းယူလို့အပေါ်ကပတ်ထားတဲ့ဂုံဆက်ကူကိုဖြည့်လိုက်လို့မဲ့သွားတယ်လူလေးအဝယ်မားလာပြီဒါကအရက်မမဟုတ်ပဲဘီယာတွေပဲဦးသံမောင်ကဆိုတော့ဘီယာကအရက်မဟုတ်လားအဖေလို့ရေချမ်းကပြန်မေးလိုက်တယ်အဖေတို့လူအရက်ပြင်းတောက်တဲ့လူတွေပို့ဘီယာဆိုတာကအရက်ဆင်းနဲ့ထည့်လို့မရဘူးပတ်စံနှမျောစရာပဲမင်းကလည်းတဲပြီးယူတာကိုဦးသံမောင်ကညှင်းယူလိုက်တယ်ရပါလေဖေပတ်စံပြန်တောင်းရင်ရပါတယ်အဲ့ဒါတွေအတွက်ပတ်စံပြန်တောင်းပြီးအဖေအတွက်ခါတိုင်းဝင်နေကြအရက်မြေပွဲဝယ်ခဲ့တော့မယ်ဒီလိုဆိုပြီးတော့မှရေချမ်းကဘီယာနှစ်ပလင်းကိုယူပြီးအရက်ရောင်းလိုက်တဲ့လူကြီးစီကိုပြန်သွားလို့ဦးလေးစိတ်တော့မဆိုးပါနဲ့ကျွန်တော်ဖေကဒါတွေအရက်မဟုတ်ဘူးဘီယာတွေလို့ပြောတယ်ပတ်စံပြန်ပေးပါလို့ဆိုတော့ဘုရားလူကြီးကငါဆိုးဆိုးကမင်းကိုပြောသားပဲမင်းကနားမလည်ဘဲနဲ့ယူသွားတာရော့ရော့မင်းပတ်စံပြန်သွားဒီလိုပြောပြီးတော့မှပတ်စံပြန်ပေးတယ်ရေချမ်းကလည်းအဲ့ဒီပတ်စံနဲ့ခါတိုင်းဝင်နေကြတော့ရက်တကူဝယ်ယူလို့ပြန်ခဲ့ပြီးဖခင်ကြီးကိုပေးလိုက်တော့ဒါမှအရက်ကွာစောစောကမင်းဝဲလာတာတွေကရှာလပက်ကြီးဟိုတုန်းကအဖေရဆူအုပ်လို့တုန်းကပေါ့ကွာအဲ့ဒါမျိုးတွေကိုတက်တာလိုက်ထားပြီးတောက်တာတခါတလေရေတော်မတောက်မိဘူးလို့ဆိုတော့ရေချမ်းကအဖေပက်ဆန်အတော်ကုန်မယ်နော်လို့မေးလိုက်တယ်ဘယ်ကသာပက်ဆန်ကုန်သွားမှာတော့အမှုသေးတွေကွန်ဆူဆိုင်ဘန်းပြပြီးတော့မှဘိန်းခိုးရောင်းတဲ့တရုတ်တွေပြည်ရစားအိမ်ကခေါင်းတွေကပို့ပေးရတယ်ဦးသံမောင်ကဆိုတော့ရေချမ်းကဖခင်ပြတ်တန်းလာတဲ့အသက်မဝန်းချောင်းကိုအနှဲငယ်အော်နှလုံးနာသလိုဖြစ်သွားတယ်မကောင်းပါဘူးအဖေရဲ့လို့လေပြတ်တောင်းကြီးပြောလိုက်တယ်ဒီလိုနဲ့ပဲရေချမ်းကဖခင်ကြီးရဲ့အလိုကြတိုင်းတနေ့ကိုအရက်တလုံးကျဝယ်ယူပြီးတိုက်တယ်။ဖျားပွဲတော်ပြီးသွားပြီဖြစ်တဲ့အတွက်မနက်ဇေယုံတင်းကပြန်ပြီးထွက်လာရတယ်။ထောင်းဆန်တမ်းမဲ့ဇေယုံတင်းမှာရောင်းဝယ်ပါနေတယ်။ဒါကြောင့်ရေချမ်းကညနေဇီးဒီကိုလှည့်လေးပြီးအခါတိုင်းလိုလမ်းပေါ်မှာခင်းချင်းကရောင်းချခဲ့ရတယ်။ရေချမ်းတို့ဒီလိုရောင်းဝယ်ပြီးဖခင်ကြီးနဲ့သူ့ရဲ့ညီညီမတွေကိုရှာဖွေကျူးမှုနေရခြင်းအတွက်စိတ်ပြည့်ခြင်းအားငယ်ခြင်းမဖြစ်ရှာတော့ဘူး။သူ့ရဲ့ဖခင်ကြီးကလည်းအရက်တော်ချင်းနဲ့သာအချင်းကောင်ရှာပါလေ။ညီမဖြစ်သူမြမြကတော့တနေ့တဲ့တနေ့ထလာတဲ့လားထွားချင်းတဲ့လားထွားချင်းကလှပတဲ့လှပါလို့အပြိုကြီးပပပြေကိုရောက်ခဲ့ပါတယ်။တနေ့မှာတော့ရေချမ်းကဈေးတွင်မှာဈေးရောက်နေစဉ်တွင်ရှူပေါ်ကဆိုင်တွင်ကိုဝင်လာပြီးတဲ့နောက်အကိုတို့လမ်းပြီးခေါ်လိုက်တယ်။ရေချမ်းကရှူပေါ်ကိုလမ်းကြည့်ပြီးတဲ့နောက်လွန်စွာမှအံ့ဩသွားတယ်။ရှူပေါ်ကအရင်ရှူပေါ်မဟုတ်တော့ဘူးအပြောင်းလဲကြီးပြောင်းလဲသွားပြီ။အံ့ဩလောက်အောင်ထွားချင်းလို့အသားကြီးကလည်းအံ့ဩလောက်အောင်မင်းနေပြီ။ရှူပေါ်လိုရေချမ်းကအာရဝန်သာခေါ်လိုက်ပြီးတဲ့နောက်မင်းလူကြီးဖြစ်လာပြီပဲ။ထွားလဲအတော့ကိုထွားလာပါလားလို့ပြောလိုက်တယ်။ရှိဘောကဆေးပလေးတလေးကိုအိတ်တွင်းကထုတ်ပြီးမိကြီးကိုချက်ကပစောင်းမှာခဲလိုက်တယ်။အခုနေကောင်းတယ်နော်ရှိဘောကမေးလိုက်တယ်။အေးငါကတော့နေကောင်းပါလေကွာ။အဖေကတော့ကောင်းကောင်းနေမကောင်းချင်ဘူး။ရေချမ်းကပြန်ပြီးဖြေတယ်။အဲ့နောက်ရှိဘောကဆိုင်ပြင်ကိုထွက်ပြီးသူ့ရဲ့ဆိုင်ကို၎င်းအခြားသောဆိုင်တွေကို၎င်းပစောင်းမှာဆေးပလေးကြီးခဲလို့ကြည့်ရှုအခဲခတ်နေတယ်။ဒီကမျက်နှာချင်းဆိုင်နေရာမှာရှိတဲ့ငပြောသီးဆိုင်ကငပြောသီးတဲ့ဥပဒေါင်းကြီးကဟာဘယ်သူတို့အောင်းမိတယ်ရှိဘောကြီးပါလား။ငါတို့ကြီးပြောင်းနေတာကြာပြီ။ဖေမားရောက်နေတဲ့တုံးလို့လှမ်းပြီးနှုတ်ဆက်လိုက်တာကိုရှိဘောကဘဲကူပဲရောက်ရောက်ခမ ्या ဘူးတပြားသားမပါသလားဒီလိုပြန်ပြီးပြောတယ်အဲ့ဒီကဥပဒေါင်းကြီးကမျက်စိမျက်နှာပြတ်သွားလို့ဦးလေးကအကောင်းမေးတာပါကွာလို့ပြန်ဆိုတယ်အကောင်းမေးမေးအဆိုးမေးမေးခမ ्या မေးတော့ကြုံမဖြစ်နိုင်ဘူးခမ ्या တို့အချိုးတွေကိုပြင်ပါမပြင်ကြုံနဲ့တွေ့မယ်ဒီလိုချင်းတော့ဥပဒေါင်းကြီးကငြိမ်သွားတယ်အဲ့ဒီအချိန်မှာပဲဘေးဆံမှာကူလီထန်းရတဲ့ကူလီတာတွေကရွှေဘော်နီးကဖြတ်သွားရင်ကရွှေဘော်ကမှတ်မိသွားလေတော့ရွှေဘော်ကိုပြုံးပြတယ်မျက်နှာကဆက်ဖြစ်ဖြစ်နဲ့ဘာဖြစ်တာတုံးလို့ရွှေဘော်ကငေါက်လိုက်တယ်အဲ့ဒီကတာတွေက
ငါဘာရွှေဘော်ရေတာတီဘာလို့ပြန်ပြီးပြောတော့ရွှေဘော်ကတာတီတီဘာလေးလာလုံးမနေနဲ့တက်တာတဲ့ထည့်ပြီးတွန်တေးပို့ပလိုက်မယ်ကိုလိုကိုလိုကိုလန်းကိုသွားမပတ်သန့်တယ်လို့ချိန်လိုက်ပြန်တယ်တာတီကလည်းခက်တုတ်ထွက်သွားတယ်အဲဒီကရေချမ်းကရွှေဘော်ကိုဟေးရွှေဘော်မင်းဘာဖြစ်လို့လူတွေကိုရန်လုံနေရသလဲလို့ဆိုလိုက်တော့အခုမသိပါဘူးလူလူချင်းတွေ့ရင်ကိုကစားပြီးစော်ကားထားတယ်နှုတ်မဝင်သူကကိုကိုစော်ကားလိုက်မယ်ကိုကရင်စော်ကားထားလို့သူကကိုကိုပြန်ပြီးစော်ကားရင်လည်းအလွန်ဆုံးအရင်ပဲကို့အတွက်အရှုံးမရှိဘူးကိုကစော်ကားခံပြီးမှလိုက်ပြီးလိုက်ချင်နေအရင်ရောင်မနေလို့ယူရတယ်ရွှေဘော်ကပြောလိုက်တယ်အဲ့ဒီအချိန်မှာခင်မကြီးရဲ့အတော်ပြစ်သူရွှေစံပန်းရှင်တော်ကြီးကစားရှိကပြတ်သွားရင်ကရေချမ်းကိုမြင်လိုက်တော့ထွေကနေစရိတ်ထွေလိုက်တယ်ပြီးတဲ့ကဒီမျက်နှာကြီးကိုမတွေ့ချင်ပါဘူးဆိုရင်တွေ့နေရပြန်ပြီအချောင်းမဲ့ဆဲဆူလိုက်တဲ့ကိုရွှေဘော်ကနားနဲ့ဆက်ဆက်ကြားလိုက်ရတယ်အဲ့ဒီကရွှေဘော်ကဟိုတိရစ္ဆာန်မကြီးခမည်းဘောကဘာပေါက်လဲဘသူ့ကိုစရိတ်ထွေရလဲဘသူ့ကိုဆဲရလဲလို့မေးတော့အတော်ကြီးကနင်းနဲ့ဘာဆိုင်လို့လို့ငါဟိုဆိုင်ထဲရအကောင်ကိုဆဲရလို့ဆိုတယ်အော်သူကသူဆိုင်ထဲမှာဈေးရောက်နေတာကိုသူဆိုင်ရှိကလည်းဖြတ်လာသေးတယ်ခမည်းကပဲဆဲရသေးတယ်ဟဲ့လားတော်တော်မှရိုင်းနေမိမကြီးခမည်းတို့ရက်ကွက်မှာဘုန်းကြီးကြောင့်မရှိဘူးလားဒီလိုရိုင်းစံစံမလို့ရဘူးလို့ခမည်းငငယ်ကခမည်းမိပါတယ်မဆုံးပါဘူးလားမိမဆုံးပါဘာမဆုံးပါမိမကြီးသူဘာသာသူဈေးရောက်နေတာကိုအကြောင်းမဲ့လာပြီးစော်ကားတယ်ခမည်းတို့ကလည်းပြေးစားချင်လို့လားမိမယုတ်ကြီးရွှေဘော်ကအဲ့လိုဇက်တိုက်ပြောလိုက်တော့ခင်မကြီးအတော်ကြီးကအရှင်နဲ့လည်းမဝေးမိသားစုအကိုက်ခံလိုက်ရတယ်လို့ဇန်ငယ်ဇန်ငယ်ပြတ်သွားလို့နင်းနဲ့ဘာဆိုင်လို့တော့ဖနက်စားရဲ့ဒီလိုဆိုပြီးရွှေဘော်ကိုဖနက်နဲ့ရိုက်ဖို့အတွက်ဖနက်ကိုချုပ်ပြီးတော့မကင်မာတော့တယ်အမေကျုပ်ကိုရိုက်မလို့လားမလုံနဲ့ခင်ဗျားတခါလေးအသက်ထွက်သွားမယ်မိမဆိုပြီးညာမှာမဟုတ်ဘူးအသက်ကြီးတယ်ဆိုပြီးတော့လည်းချမ်းသာပြီးမှာမဟုတ်ဘူးကျုပ်ကိုရံမွင်ကျုပ်ရဲ့ရံသူပဲရွှေဘော်ကကြိမ်းပေါင်းလိုက်တော့မိမကြီးကဖနက်ကင်ထားပြီးမဲ့ရှင်မတွုံးကိုပဲရှိနေပါတော့တယ်တရားကဆိုင်နှီးပါခြင်းတွေကမိမကြီးဘက်ကကူလို့ရံပြည့်ရံဒါမှမဟုတ်ရံတွေ့ရံအတွက်ဝိုင်းအောင်လာကြတယ်ဒီလိုဝိုင်းအောင်လာကြပြီးတဲ့နောက်တယောက်သောသူကကိုအမေလောက်ရှိတဲ့အတော်ကြီးကိုစော်ကားတယ်လို့အစထောင်လိုက်တယ်အဲဒီကရွှေဘော်ကဒါမျိုးတွေယိုးနေပြီအမေလောက်ရှိရှိအဖွားလောက်ရှိရှိအเจ้าမဟုတ်ဘူးဒီနည်းမျိုးနဲ့လာပြီးအနိုင်လို့မရဘူးမဆိုင်မဲနဲ့ဝင်မပြောနဲ့တစ်စည်းလုံးမီးရှို့ပလိုက်မယ်ဘာမှလို့လဲသွားကြဒီလိုပြောတော့ရွှေစံပန်းရှင်အတော်ကြီးကမီးဆိုတဲ့အတန်ကိုကြားလိုက်ရတော့လုံကုန်မှထိတ်လန့်တော်တော်သွားတယ်ဘာကြောင့်လဲဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း20လောက်ကလည်းဒီဈေးကြီးကမီးဆွဲလောင်ခံရဘူးတယ်အဲဒီတော့ကလည်းသူ့ရဲ့ရွှေစံကမီးတွေကိုပါသွားလေတော့အလုံကမဆုံးရှုံးနေနာခဲ့ရဘူးတယ်ဒါကြောင့်လက်တွဲကဖနက်ကိုပြန်ချပြီးခက်တုတ်တုတ်ထွက်သွားပါတယ်ကျတို့ဆိုင်ကရောင်းမကောင်းလို့ပြုတ်မှုလို့ဖြစ်နေတာနော်တစ်စည်းလုံးမီးလောင်သွားမှအားလုံးတန်းလို့ပြသွားမှာဦးချင်ချင်တော့မလောက်ကြနဲ့စီပါရီညှိပလိုက်မယ်ရွှေဘော်ကအဲ့ဒီလိုအော်ဟစ်လိုက်ပါတယ်အဲ့ဒီကဈေးသူဈေးသားတွေကလည်းအချင်းချင်းလက်တို့ပြီးဒီကောင်လေးကိုသွားမလုပ်နဲ့တကယ်ရှုပ်ရင်ရှုပ်မယ်ကောင်လေးအခုမှထောင်းကလွတ်လာတာဒီကောင်လေးကသူ့အကိုရေချမ်းလို့မဟုတ်ဘူးရေချမ်းကရေးမွေသူကမပွေးလို့ပြောဆိုပြီးအရှူရှူပျောက်ကွယ်သွားကြတယ်ရွှေဘော်ကဆိုင်တွင်းကိုဝင်လာတယ်မင်းကလည်းတစ်စည်းလုံးနဲ့ရံဖြစ်နေတာပဲလားရေချမ်းကလှမ်းပြောတော့အခုမသိပါဘူးအခုတယောက်တည်းကိုသူတို့ဝိုင်းပြီးညစ်နေကြတာဒီမိမကြီးကလေဟိုဘက်ရွှေဆိုင်တန်းတွေကမိမကြီးမလားရွှေဘော်ကမေးလိုက်လို့ဟုတ်တယ်ကွာရေချမ်းကပြန်ပြေးတဲ့ကရွှေဘော်က "तू မဟုတ်ဘူးလားအခုအချောင်းမဲ့လာပြီးဆဲတာလေ။ तू တူမခင်မကြီးဆိုတာဈေးလာဝယ်လို့အခုအစဲခံရတယ်မလား"လို့မေးလိုက်တယ်။မင်းအဲ့အရာတွေဘယ်လိုလုပ်ပြီးသိနေသလဲ"ရေချမ်းကမေးတော့"သိတာပေါ့ဗျာ။ဒီဈေးကဈေးတစ်ခုလေးတယောက်ချို့တို့ကလေးဆောင်ကိုရောက်လာသေးတယ်။ तू ကအကုန်လုံးပြောပြတယ်။ဒါကြောင့်ကျွန်တော်အားလုံးသိပြီ။အဲ့တော့ကောင်းကောင်းမွန်မွန်ဈေးရောက်ရင်ရောင်းကြ။ဒီလိုမဟုတ်ဘဲနဲ့ချို့တို့ဆိုင်ကိုညစ်ချင်တော့ဒီအတိုင်းကြည့်မနေဘူး။ကိုထမင်းဦးတော်ကြီးစီသူများသမင်းဦးတော့ငယ်စည်းဆိုတဲ့အချုံမျိုးဆက်ပြီးချိုးနေကြတော့သမင်းဦးကိုညှိပြင်မယ်ရွှေဘော်ကဆိုလိုက်တယ်ဘယ်လိုလဲကွာသမင်းဦးညှိတယ်ဆိုတာရေချမ်းကမေးလိုက်တော့ချမ်းသာတဲ့လူကချမ်းသာမွေးတဲ့လူကမွေးနေတယ်မလားအဲ့တော့မွေးတဲ့လူကတော့ချမ်းသာအောင်ကျုပ်လုံမပေးတတ်ဘူးချမ်းသာတဲ့လူကတော့မွေးအောင်လုပ်ပေးနိုင်တယ်အဲ့တော့လေမွေးတဲ့လူချင်းချင်းညှိသွားတာပေါ့အဲ့ဒါကိုသမင်းဦးညှိတယ်လို့ခေါ်တယ်လို့ရွှေဘော်ကပြောလိုက်ပါတယ်ရေချမ်းကမင်းမကောင်းတဲ့အတက်တွေတက်လာပါလားလို့ပြောလိုက်တော့ကောင်းတဲ့အတက်ကတင်ရတာကြားတယ်ဒါကြောင့်မြင်မြန်တက်တဲ့မကောင်းတဲ့အတက်ကိုပဲတင်ထားလိုက်တယ်အခုမယုံရင်ကြည့်ဒီနေ့ကစပြီးတော့မှဆိုင်နီးပါးခြင်းတွေဈေးသူဈေးသားတွေအခုမှအရင်လိုမဆန့်ဆန့်ဝန်းတော့ဘူးချိုချိုတော်တော်ဆက်ဆန့်လာကြလိမ့်မယ်အဲ့ဒါလိုပြောဆိုပြီးတော့မှရွှေဘော်ကသူ့ရဲ့အကူကိုနှုတ်ဆက်လို့အိမ်ကိုသွားပါတော့တယ်ရေချမ်းကညနေပိုင်းဆိုင်ထွက်ဖို့အတွက်ပစ္စည်းတွေကိုလဲနေတင်းလို့ညနေဈေးကိုသွားတယ်ညနေဈေးမှာဈေးရောက်ပြီးတဲ့နောက်ဖခင်အတွက်အရက်တလုံးဝယ်ပြီးအိမ်ကိုပြန်လာပါတော့တယ်အိမ်ပေါ်ရောက်တော့အလွန်လှပတဲ့တစိမ့်တွေပါတဲ့အဖိုးတဲ့အရက်တလုံးကိုစပွဲမှာတင်ပြီးချက်သားကျော်တပတ်ကနဲ့အရက်တောင်းနေကြတဲ့ဖခင်ပြည်သူဦးသမ်းမောင်နဲ့ညီပြည့်သူရွှေဘော်ကိုမြင်တော့ရေချမ်းကအလွန်ကမတုန်လှုပ်သွားတယ်။အဖေရွှေဘော်နဲ့ဘာဖြစ်လို့အရက်တောက်နေရတာတို့။ဒါဘာအရက်အတူတောက်တယ်ဆိုတာကောင်းမှမလားအဖေရဲ့။ရေချမ်းကပြောဆိုညှိညွတ်လိုက်တယ်။အဖေလည်းအတူမတောက်ပါဘူးကွယ်။ဒါပေမဲ့မင်းညီကလေးပြောတာတဘာဝကြနေလို့အဖေလက်ခံလိုက်တာပါ။ဦးသမောင်ကပြန်ပြောတယ်။ဘယ်လိုတဘာဝကြတာလဲအဖေ။ရွှေဘော်ကဘာပြောလို့လဲရေချမ်းကမေးတော့။ဦးသမောင်ကမဖြေဘဲနဲ့ရွှေဘော်မျက်နှာကိုကြည့်လိုက်တယ်။ရွှေဘော်ကလည်းအရက်ကပ်ကိုမောချလိုက်ပြီ။ကျွန်တော်နဲ့အဖေနဲ့တဝိုင်းနဲ့အရက်တောက်တာအကူကမကြိုက်ဘူးလားလို့မေးတယ်။အဖေနဲ့သားနဲ့တဝိုင်းနဲ့တောက်တင်သလားကွာရေချမ်းကပြန်ပြီးမေးတော့ကဲဒီလိုဆိုရင်အခုမေးမယ်အဖေနဲ့ကျွန်တော်နဲ့ထမင်းတဝိုင်းနဲ့စားတင်သလားရွှေဘော်ကမေးတော့
ထမင်းတော်စားတင်တာပေါ့ကွာသားဘာတို့လည်းရည်တပြင်းကြီးတော်မှာစားတင်နေတယ်ခြေချမ်းကပြန်ပြီးဖြီးပါတယ်ထမင်းအတူစားတင်အရက်ကိုလည်းအတူတောက်တင်ပါတယ်ထမင်းကအာဟာရမလားသူ့ကိုမစားရင်မဖြစ်ဘူးအရက်ကလည်းတောက်တဲ့သူအဖို့သူ့ကိုမတော်မဖြစ်ဘူးဒါကြောင့်သားဘာတို့အရက်တောက်တာကတောက်တင်တယ်အတူမတောက်တင်ဘူးဆိုရင်ထမင်းလည်းအတူမစားတင်ဘူးထမင်းနဲ့အရက်ကိုလိုအပ်လို့စားတောက်တဲ့ပစ္စည်းလို့နားလည်စမှာကိုရဲ့ရွှေဘိုးကပြောတော့ခြေချမ်းကလည်းတောက်တင်တယ်ပဲထားပါတော့ကွာလူမြင်လို့ကောင်းမှာမလားလို့မေးတယ်လူတွေကိုထည့်ပြီးမစင်းစားပါနဲ့ကိုရဲ့လူတွေကဆင်းရဲမွဲတည်နေတဲ့လူတယောက်လှုပ်တာကိုအကောင်းပဲလို့လို့အဆိုးပဲလို့လို့အဆိုးပဲမြင်ကြတာချမ်းသာတဲ့လူဂုံတွေရှိတဲ့လူအာနာရှိတဲ့လူလှုပ်တယ်ဆိုရင်တော့ဘာပဲလို့လို့ကောင်းတယ်လို့မြင်ကြကြတယ်အခုနေကျွန်တော်တို့ဘီဦးသံပေါင်ကြီးကကြီးကြီးတဲ့ချမ်းသာတဲ့တထေးကြီးတွေကဖြစ်ကြည့်ပါလားကျွန်တော်တို့သားပါနဲ့ရောအရက်တောင်းနေကြတာကိုပတ်ဝန်းကျင်ကဘယ်လိုပြောမလို့ဦးသံပေါင်ကသိခင့်မိတာဦးသံပေါင်ကသိပွင့်လင်းတာသားပါချင်းတော်မှအရက်တဝိုင်းနဲ့တောက်ချင်တောက်တာတခြားဖခင်နေဆိုရင်ကိုကအရက်တောက်မယ်ဖားကိုမတောက်နဲ့လို့ဆုံးမချင်းဆုံးမှာဦးသံပေါင်ကတော့ဒီလိုမဟုတ်ဘူးကိုလေးကြိုက်တာလုပ်တယ်တခြားသူကလည်းလွတ်လပ်ခွင့်ပေးတယ်ဒီလိုအမြင်ခြေပြီလို့လည်းချမ်းသာတာပဲကိုလို့ချင်းမွန်ကြလိမ့်မယ်အခုလိုမွေးနေတော့သားပါနဲ့ရောအရက်တောက်တာကိုပတ်ဝန်းကျင်ကမြင်ရင်တော့မွေးမှာပေါ့ဖေးကလည်းအရက်သမားသားကလည်းထောင်ထွက်ဖေးအင်းနဲ့သားအရက်ချက်ပလင်းနဲ့ခွက်ကန်းပြီးတော့မြတောက်နေလိုက်ကြသေးတယ်ဘလို့လူစားလည်းမသိဘူးလူဒီမှာဟုတ်ကြရဲ့လားလို့ကဲ့ရဲ့ကြလိမ့်မယ်အဲ့တော့ချင်းမွန်ချင်းကဲ့ရဲ့ချင်းဆိုတာကလှုပ်တဲ့လှုပ်ရဲ့ပုံမှာဖြစ်တာမဟုတ်ဘူးလောက်တဲ့လူရဲ့အခြေအနေအစင်တန်းပေါ်မှာဖြစ်နေတာဒါတွေကိုဂယူဆိုင်နေနေအခုဒါတွေကိုဂယူဆိုင်အခုမောနေမယ်ရွှေဘောကပြောလိုက်တော့ရေချမ်းကလည်းပြန်လဲခြေပပြောဆိုနိုင်ခြင်းမရှိတော့ဘဲနဲ့ငြိမ့်သက်သွားပါတယ်ဒီအခါမှာဖခင်ပြည့်သူဦးသံပေါင်ကြီးကရှာလေးအားလေးကြီးနဲ့ငါသားရွှေဘောပြောတာမှန်တယ်ရွှေဘောမင်းကိုကြီးကိုပညာသင်ပေးစမ်းပါဒီကောင်ကြီးသိအားတယ်ကွာအခုကြီးစမ်းမင်းကအဖေတော့ဖို့လို့ဆိုပြီးတော့မှပြောင်းအောင်တစိ brandy တစ်လုံးဝယ်လာခဲ့တယ်မင်းကိုရေချမ်းကြီးကတော့အဖေတော့ဖို့အရက်ဆိုပြီးဖခင်လူကြီးစီကဘီယာနှလုံးဝယ်လာတယ်ကွာဘီယာကဘာမှန်းသိတာမဟုတ်ဘူးဒီကောင်ဟမ်အဲ့လိုပြောဆိုရှင်မလို့တားပြည့်သူမောင်ရင်ချမ်းကိုလှောင်ပြောင်းတယ်အဲ့ဒီကရေချမ်းကကျွန်တော်ကအဖေတို့ရွှေဘော်တို့လူအရက်တမားမှမဟုတ်ပဲဘီယာဘယ်သိလိမ့်မလို့လို့စေစုံမှန်စုံနဲ့ပြန်ပြီးပြောတော့ရွှေဘော်ကတမားဆိုတာဆရာကပြောတာနော်အရက်တမားဆိုတာအရက်တောက်တဲ့ဆရာလို့အဓိပ္ပာယ်ရတယ်အဲ့တော့ဘယ်နေရာမှာမှဆရာမဖြစ်ရင်ဒီနေရာမှာတော့ဆရာဖြစ်ရမှာပေါ့အကိုကြီးအကူကတိတ်အတိတ်အေးတိတ်ဥတာကိုဒါကြောင့်လဲဆိုင်နီးပါခြင်းတွေကဝိုင်းနေဟိုလူကဖိဒီလူကဆင်းနေစော်ကားခြင်းနဲ့စော်ကားတာခဏရရှာတာရွှေဘော်တို့ကတော့မရဘူးအသက်ချင်းလဲမလားအသေးချင်းလဲမလားကြာရလမ်းကတက်ဘဝကိုသွားမလားငရေကိုဆင်းမလားလို့ဆူလိုက်တယ်ရေချမ်းကလည်းတဏီကုံဇေယောင်းရတဲ့အတွက်မောပန့်လာတာဖြစ်တော့သူတို့သားပါနဲ့ရှင်မြတ်ပြောဆိုခြင်းမပြုတော့ဘဲနဲ့မြမြကိုထမင်းခူးခိုင်းလိုက်ပြီးထမင်းစားနေတော့တယ်ရွှေဘော်နဲ့ဦးသံပေါင်တို့ကတော့အရေတလုံးကုန်တဲ့အထိတောက်ကြပြီးနှစ်ယောက်စလုံးမူးလို့ထမင်းကိုတော့မှမစားနိုင်ကြတော့ဘဲနဲ့အိပ်ပျော်သွားကြတော့တယ်ရွှေဘော်ထောင်ကထွက်လာပြီး6လကျော်9လတိုင်းနဲ့ဖခင်ချင်းနဲ့အတူငွေရတောက်စားလို့သာနေတော့တယ်အဲဒီနောက်ထောင်ထဲမှာဆူဆောင်းပြီးငွေစားကလေးအနေငယ်ပါလာတယ်ဆိုလို့မြမြကိုငကက်ဆွေချိုးစားတာတွေလုပ်ပြီးတယ်ဒီလိုနဲ့ပဲသူထောင်ကထွက်လာတာက9လတင်းပြည့်သွားခဲ့ပါတော့တယ်တနေ့မှာတော့အဲ့ဒီမျိုးကပလိတ်သုံးဦးနဲ့မန္တလေးကရဆုအုပ်တူကရေချမ်းတို့အိမ်ကိုရောက်ရှိလာလို့ရွှေဘော်ရှိသလားလို့မေးတယ်အဲ့ဒီအချိန်မှာရွှေဘော်ကအိမ်ခန်းထဲမှာအိပ်ပျော်နေခဲ့ဖြစ်တော့အပြေဘက်ကပလိတ်တွေရောက်ရှိလာတဲ့ကိုမကြားပဲဖြစ်နေတယ်ပလိတ်တွေကအိမ်ခန်းတွင်းကိုဝင်ပြီးရှာမယ်လို့ဆိုတော့အဲ့လိုပြောပြီးဝင်ရှာကြတဲ့အခါအိပ်ပျော်နေတဲ့ရွှေဘော်ကိုတွေ့တဲ့အတွက်တွေ့ပြီးဒီမှာဒီမှာအဲ့လိုဆိုပြီးဝိုင်းလို့ဖမ်းကြတယ်တိုင်းမဲ့ရွှေဘောကအိယာကဖြတ်ခနဲ့နိုးပြီးရဇုတ်အုပ်ရဲ့မေးစီကိုခြေပြားနဲ့ခတ်လို့ခေါင်းရဲ့ဘက်ပြင်းပေါကခုံထွက်ကလွတ်မြောက်ထွက်ပြေးသွားပါတော့တယ်။အဲဒီကဦးသံပေါင်ကြီးနဲ့မြမြတို့ကအကျိုးကြောင့်မေးမြန်းတော့ရဇုတ်အုပ်ကမန္တလေးကရွှေဆိုင်တတိအိမ်ကိုဓမြတိုက်တဲ့အထဲမှာဒီကောင်ပါတယ်ဗျ။ဒီလိုဆိုလိုက်တယ်။ဘယ်တော့ကတိုက်တာလဲ။ဦးသံပေါင်ကမေးတယ်။တနည်းရှိပြီးဒီအမှုကိုလိုက်နေတာ။ရဇုတ်အုပ်ကအသံမမနဲ့ပြန်ပြောတယ်။မဖြစ်နိုင်တာပဲဗျ။ကျုပ်သားထောင်ကလွတ်တာ9လရှိသေးတာ။ဦးသံပေါင်ကဆိုတော့ရဇုတ်အုပ်ကဘယ်ကလာဟောရမှာတော့ဒီကောင်ထောင်ကလွတ်တာတနည်းကျော်ပြီ။ထောင်ကလွတ်လွတ်ချင်းအိမ်ကိုပြန်လာမှုဘူးမန္တလေးကဓမြကောင်းဆောင်ငါသိန်းတို့အိမ်မှာနေနေသေးတာအခုကျတို့ကငါသိန်းကိုဖမ်းမိထားပြီငါသိန်းရဲ့ပြောင်းချက်အရာဒီကိုလိုက်လာတာလို့ဆိုလိုက်တော့ဦးသံမောင်လည်းဆက်မပြောနိုင်တော့ဘဲနဲ့ဗစက်အဟောင်းသားဖြစ်သွားတယ်အဲ့ဒီအချိန်ကစပြီးဦးသံမောင်ရဲ့သားရွှေဘော်ကဝရမ်းပြည့်ဖြစ်သွားပါတယ်မြမြကရေချမ်းစီကိုမျက်ရည်ဆက်လက်နဲ့လိုက်သွားလိုက်တော့တယ်ရေချမ်းနဲ့တွေ့တော့ရွှေဘော်ရဲ့အကြောင်းကိုရေချမ်းကိုပြောပြလိုက်တော့ရေချမ်းကလည်းဈေးဆိုင်ကိုပိတ်ပြီးအိမ်ကိုပြန်ခဲ့တော့တယ်အိမ်ကိုရောက်တဲ့အခါဝမ်းနဲ့ပက်လက်ရှာကြည့်တဲ့ငင်းနဲ့ငိုချွေးနေတဲ့ဖခင်ကြီးကိုမြင်ရတော့စိုးနေသွားပါတယ်ဘယ်လိုလုပ်ကြမလဲအဖေလို့ရေချမ်းကမေးလိုက်တယ်။ဖမ်းလို့မမိမချင်းဝရမ်းပြဖြစ်နေတာပေါ့ကွာ။မိတော့လည်းဓမြမှုနဲ့ထောင်ကြပေါ့။အဖေတို့ကဘာတတ်နိုင်မှာလို့လို့ဆိုလိုက်တော့မြမြကမိခင်ပြည့်သူကိုတပြီးငိုနေပါတော့တယ်။ရွှေဘော်ဝရမ်းပြဖြစ်တဲ့နေ့ကစလို့ဦးသံမောင်လည်းအရက်ကိုလုံးဝမပြတ်သေးတိုင်းတစားတစားရှော့ပြီးတောက်ပါတော့တယ်။ရေချမ်းကစိတ်ပြအားငယ်စွာနဲ့ဆက်လက်ပြီးဇင်းရောက်နေရရှာတယ်။ဖခင်ကြီးကလည်းတစားတစားအရက်ကိုရှော့ပြီးတောက်လာခဲ့တော့6လ7လောက်ကြာတဲ့အခါလုံးဝအရက်ပြတ်သွားပါတော့တယ်။ရေချမ်းကဖခင်ကြီးအရက်ပြတ်သွားတဲ့အတွက်အပျော်ကြီးပြောနေတယ်ဖခင်ကြီးကိုအင်ဂျီတဲ့ပစိုးတွေချုပ်ပြီးကြော့တယ်။ဖခင်ကြီးကပရိစိတ်လူတွေဆိုတဲ့အတွက်မန္တလေးကိုသွားတဲ့လူကြုံနဲ့ဆင်းဆဲပရိမှာပြီးပါတယ်။ဖခင်ကြီးကလည်းထမင်းစားခြင်းလောက်သာအင်ကိုပြန်လာပြီးနေရောညပါရှင်ဘုရားကိုတက်လို့ပရိစိတ်နေပါတော့တယ်။အဲဒီကရေချမ်းကအဖေဥစ္စာကလည်းအ
အရဲတော်တို့ကလည်းတအားကြီးတောင်းနေပြီပရိစေတော်လည်းအနာကိုမပြီးပဲတအားကြီးစိတ်နေပြန်မလားအညောင်းနေပါလိမ့်မိပြီးတော့မှဒုက္ခရောက်နေဦးမယ်လို့ဆိုတော့ဦးသံမောင်ကငါသာမင်းပါသေးလို့လေအရဲတော်တဲ့လူကသိလို့ရှိရင်တင်းစုံငရဲ့ရောက်တတ်တယ်တဲ့ဒါကြောင့်လုံနေရတာရေချမ်းကတော့ဘာငင်းကြီးပြောင်းလဲမှုအတွက်အထူးပင်ဝမ်းမြောက်ဝမ်းသာဖြစ်နေပါတယ်ဒီလိုဝမ်းသာနေရကဝမ်းနေစရာအကြောင်းတစ်ခုရုပ်တရက်ပေါ်ပေါက်လာပြန်တယ်အဲ့ဒီအကြောင်းကတော့တနေ့မှရေချမ်းကသူ့ရဲ့ဘာငင်းကြီးကိုရှေပုနာဘုရားကိုကူပြီးသူကတော့ဆိုင်ဝင်သွားတယ်လေလေဓမင်းစားခြင်းကိုရောက်တဲ့အခါမှာတော့မြတ်မြတ်ကဓမင်းလာမပို့တဲ့အတွက်ဖခင်ကြီးကိုရှင်ပုန်သာဘုရားကိုဝင်ပြီးခေါ်လို့ဓမင်းစားဖို့အတွက်အိမ်ကိုပြန်ခဲ့ပါတယ်။အိမ်ကိုရောက်တော့အိမ်တကာတောက်ပိတ်ထားတာကိုတွေ့ရပြီးတောင်းနေမြောက်လက်ချာမှာစာကောက်ကလေးတစ်ခုခေါက်ထားတာကိုတွေ့ရတော့ရေချမ်းကအဲ့ဒီစာကောက်ကလေးကိုဆွဲယူဖက်ကြည့်တော့အခုလိုစာကိုတွေ့ရတယ်။အဖေနဲ့အဘူးကျမတော့ချစ်သူနဲ့လိုက်သွားပါပြီ။ကျမကိုခွင့်လွှတ်ပါ။အမိုက်မှမြတ်မြတ်တဲ့။ရေချမ်းကအဲ့ဒီစာကိုဖတ်ပြီးတဲ့နောက်လက်တီတုံးရင်လာပါတယ်။ဒီနောက်စာကိုဖခင်ကြီးကိုပေးလိုက်တော့ဦးသံပေါင်းကစာကိုဖတ်ပြီးတဲ့အခါလာပြန်မလားဒီမိုက်မှတရားလို့ရေရွတ်လိုက်တယ်။ဘယ်လိုလုပ်ကြမလဲပြီမောင်ရချမ်းကမေးတယ်အဖေလည်းမပြောတတ်တော့ပါဘူးကွာလို့ဆိုပြီးဦးသံမောင်ကြီးကငိုပါတော့တယ်အဲ့ဒီကရေချမ်းကလည်းဖခင်ကြီးကိုနေတဲ့စကားပြောပြီးတော့မှမြတ်မြတ်နဲ့ပတ်သက်လို့စုံစမ်းတော့သူတို့ရက်ခွက်အတွင်းမှာရှိတယ်အတော်တန်ငွေကြီးချောင်းလေးတဲ့အိမ်ဒီအိမ်ကိုမြို့ကတတိသာလူဘောကျော်တို့ဦးမကြသေးမီကရောက်ရှိလာခဲ့တဲ့ကြောင်းစုံစမ်းသိရတဲ့အတွက်ဖခင်ကြီးကမြို့ကိုလိုက်သွားပြီးရေချမ်းကလမ်းစိတ်ထုတ်ပေးပါတယ်အဲ့ဒီကဦးသံမောင်ကမြို့ကိုအရင်မလိုက်သေးဘဲနဲ့ဒီကောင်ကလေးတဲတဲ့အိမ်ကိုအရင်စုံစမ်းရင်ကောင်းမယ်သာကိုတရက်ခွက်တဲ့သားချင်းပဲဒါတော့ရမ်းမယ်မထင်ပါဘူးလို့ဆိုတော့ရေချမ်းကလည်းသဘောတူလိုက်တယ်။ဒါကြောင့်သူတို့သားအဖကမြို့ကအကောင်ကလေးတဲကူသွားတယ်ဆိုတော့အိမ်ကိုသွားကြတယ်။အဲ့ဒီအိမ်ကသင်္ကန်းပြေးခရရောင်းတဲ့ဆိုင်ကြီးတစ်ခုဖြစ်ပါတယ်။ပိုင်ရှင်ကဥကလာထော်မြတဲ့ရေချမ်းတို့သားအဖကဥကလာထော်မြစီကိုသွားကြတယ်။သူတို့နဲ့တွေ့တဲ့အခါမှာသူတို့ကဦးသံမောင်ကိုဘာကိစ္စလုံးလို့မေးတယ်။အဲ့ဒီကဦးသံမောင်ကဒီမှာမြို့ကတငယ်ကလေးတယောက်ရောက်လာပြီးတော့မှတဲကူသွားတယ်မလားလို့မေးတော့ဥကလာကခင်ဗျားတို့နဲ့ဘယ်လိုပတ်သက်လို့လုံးလို့ပြန်ပြီးမေးလိုက်တယ်။ဒီလိုပါဗျာကျွန်တော်သမီးကလေးပျောက်သွားတယ်ဒီမှာလာတဲ့တငယ်ကလေးပြန်သွားတဲ့နေ့မှာပဲပျောက်သွားတယ်။ဦးသံပေါင်းကစကားဆားလိုက်တဲ့ခဏဒေါမြာကကြံကြီးစီဟာအဲ့ဒါတတိသာပြီးတော့ကောလိပ်ချောင်းသားလည်းဟုတ်တယ်။သူတို့မှာကတတိသမီးဒီမျိုးဝင်တော်သမီးဒီအပုံကြီးပဲ။တော်ယုံဟာတော့မှန်းလိမ့်မယ်မဟုတ်ဘူး။ရှင်တို့ကလည်းကျမသိပါတယ်။ဒီကောင်လေးကဈေးရောင်းကျွေးနေတယ်မလား။ရှင်တို့သမီးနဲ့ဒီမှာလာတဲ့ကလေးနဲ့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူး။ကို့တရက်ွက်တဲ့နေတာပဲဟုတ်ရင်ဟုတ်တယ်လို့ပြောမှာပေါ့။ရှင်ကိုကျုပ်ကောင်းကောင်းသိပါတယ်။ဟို၄-၅နှစ်လောက်ကဒီတငယ်လေးအမိရှင်းရဲ့မိမဆိုတာတခြားယောက်ျားနဲ့လိုက်သွားလို့ဆိုမလားကျမတို့အိမ်ကိုလာတဲ့တဲ့ကလေးကမိကောင်းဖခင်သားကလေးပါဘယ်နည်းနဲ့မှမဖြစ်နိုင်ဘူးအဲ့တော့လေစိတ်ကလေသမားတွေဈေးတွေကကုလီတွေဘက်ကလည်းစုံစမ်းကြည့်ပါဦးမိန်းကလေးအနေနဲ့လည်းဒီလောက်အစဉ်တန်းချင်းကွာတာကိုလမ်းဝန်ရှာမယ်မဟုတ်ဘူးအဲ့လိုစကားနဲ့နှိမ်လိုက်ပါတယ်ဒါကြောင့်ရေချမ်းတို့သားဖားလေးအဲ့ဒီအိမ်ကဆင်းခဲ့ကြရတယ်ဒါပေမဲ့ဦးသံမောင်ကစုံစမ်းမှုမျိုးကိုလိုက်သွားပါတယ်မျိုးကိုရောက်တော့အဲ့ဒီတငယ်ကလေးရဲ့အိမ်ကိုတွေ့တဲ့အခါမှာလည်းအဲ့ဒီအိမ်ကလည်းဦးသံမောင်ကိုနှိမ်ပြီးလွှတ်လိုက်ပြန်တယ်သမီးကိုလည်းမတွေ့ရအနေနဲ့ခံရသဖြင့်ဦးသံမောင်ကစိတ်ပြတ်အငယ်စွာနဲ့ပြန်လာခဲ့ရတယ်။မောင်ရချမ်းကဘလို့လဲအဖေလူစီးပြီးတော့ဦးသံမောင်ကမတွေ့ခဲ့ပါဘူးတားရေ။ကောင်လေးအိမ်ကိုတော့ရောက်ခဲ့တယ်။ကောင်လေးမိဘတွေကလည်းအဖေကိုပြောထုတ်လိုက်တာရစရာမရှိဘူး။လောင်းစီပတ်စီတော့မပြောပြရစင်းနဲ့တော့ကွယ်။အဖေကိုရဟန်းဘောင်ကိုတက်ပြီးပါ။အဖေလူလောကကိုညှင်းငွေ့နေပြီလို့ဆိုလိုက်ပါတယ်။အဲဒီနောက်မှာတော့ဦးသံမောင်ကရဟန်းဝတ်လူချောင်းကိုသာမကြာခဏပြောနေတော့ရေချမ်းကဈေးဝယ်ဖို့စုဆောင်ထားတဲ့ငွေကလေးနဲ့ရဟန်းဝတ်ပေးလိုက်ပါတော့တယ်။ရေချမ်းတို့ဦးရေသာငေါစင်းစင်းနဲ့ကြံရိပ်ခဲ့တော့တယ်။ဆိုင်ကလည်းအယောင်ကြမြဲကြနေတယ်။တယောက်တည်းဖြစ်နေတော့ကိုယ်တိုင်ထမင်းချက်ရတယ်ဝစားလျှော်ရတယ်ကုံဝယ်သွားရတယ်ဒါကြောင့်မလို့တကားတည်းညာစည်းကိုမထွက်နိုင်ပဲဖြစ်နေပါတယ်နေစည်းကလည်းအယောင်ပါလို့ညာစည်းကလည်းမထွက်ဖြစ်တဲ့အခါကုံကျွေးတွေကတရပီးတရတက်လာပါတော့တယ်ကျွေးရှင်တွေကဆိုင်ရှိကလည်းကောင်းအင်ရှိကလည်းကောင်းနေစည်းရစက်ဆူသလိုလာရောက်ပြီးတော့မှစူပူချင်းမောင်းကြတော့တယ်ဒီနေ့မှာတော့ဘုန်းကြီးเจ้าကကပ်ပြရာကြီးကရေချမ်းအင်ကိုရောက်ရှိလာပြီးဟေးရေချမ်းဦးပစင်းကြီးတော့ပြန်လုံလုံမှုပြီးမနဲ့သုံးနေလောက်မှပြန်တော်မူတာပဲချက်ချင်းလာပြောမလို့ပဲဒါပေမဲ့မထူးဘူးဆိုပြီးအခုမှလာပြီးအเจ้าကြားလာလို့ဆိုတယ်ရေချမ်းကလည်းကပ်ပြရာကြီးနဲ့အတူဘုန်းကြီးเจ้าကိုလိုက်သွားလိုက်တော့เจ้าပေးမှရှိတဲ့ဇေယျအတွင်းမှာဖခင်ဦးသံမောင်ကိုဦးပစင်းကြီးဦးသံဝရရဲ့ရုပ်လက်ကိုတွေ့မြင်ရပါတော့တယ်။ရေချမ်းကဖခင်ကြီးအလောင်းကိုကြော့ပြီးကောင်ဝယ်ဖို့အတွက်ချန်ထားတဲ့ငွေကလေးတွေကိုထုတ်လို့စွန်းစားကြောင်ဘုန်းကြီးကိုအံ့နေတာ။တပည့်တော်ရဲ့ဖခင်ဦးပစင်းကြီးအတွက်လိုအပ်တာလေးလုပ်ပေးပါအရှင်ဘုရားလို့ရှောက်ထားလိုက်တယ်။စွန်းစားကြောင်ဘုန်းကြီးကလည်းငွေကိုလက်ခံပြီးတဲ့နောက်အနေစာသဘောတွေပဲကိုယ်လို့ဒူဒူနဲ့လုံရင်ပြောဆိုလို့ဘုန်းကြီးပြန်ကိုခန်းခန်းနာနာမချင်းပါတော့ပဲနဲ့အချင်းချင်းပြီးစီစဉ်လိုက်ပါတော့တယ်။အဲ့ဒီနမရေချမ်းပြည်တဲ့ငွေကလေးနဲ့ဆွန်းဆွန်းရင်ဒီချက်လို့တပိတ်တော့လိုက်တယ်။ဒါကြောင့်ရေချမ်းရဲ့ဖခင်ဦးသံမောင်ကဦးပစင်းကြီးဦးသံဝရဖြစ်တဲ့ဤကုန်းကံပတ်အဆုံးသတ်သွားပါတော့တယ်။အထက်ပါပြပြတိဖြစ်ပွားပြီးမကြမီနေ့တနေ့မှာတော့ရေချမ်းကကြွေးရှင်တဦးကရက်လန်းနှစ်လားဆယ်လားဆိုတာလုံမယ်လို့သိရတာကြောင့်ဈေးမထွက်ရဲပဲနဲ့အိမ်မှာကုန်နေရရှာပါတယ်။အဲ့ဒီအချိန်မှာသူတို့ရက်ကွက်ကိုအုပ်ချုပ်ရတဲ့အရက်လူကြီးရဲ့အိမ်ကလက်ပါစီတဦးကဟေးရေချမ်းလူကြီးအိမ်ကရှင်းစရာရှိလို့ခေါ်ခိုင်းလိုက်တယ်လာခဲ့ပါလို့ဆိုတယ်။ရေချမ်းကကျွေးရှင်တူဦးကအရက်လူကြီးစီကိုလာရောက်ပြီးတိုင်တန်းပြီးဆိုတော့ကောင်းကောင်းရှိမိသွားတယ်။ဒါပေမဲ့ရှောင်ကွင်းမို့နေလည်းမရှိတာကြောင့်ကောင်းပါပြီဗျာလာခဲ့ပါမယ်ဆိုပြီးအင်းတကားကိုပိတ်လို့အရက်လူကြီးကိုသွားရတော့တယ်။
အိမ်မှာတော့မိမကြီးတူကလေကားကိုကြောပေးပြီးထိုင်နေတယ်။ရှေးချန်ကမိမကြီးမျက်နှာကိုမကြည့်ရတဲ့အတွက်ခေါင်းငုံငုံမိထိုင်လိုက်ပါတယ်။အဲဒီကမိမကြီးကဟဲ့မောင်ရေချန်ဒါလူလေးလို့ခေါ်လိုက်တဲ့အတွက်ရှေးချန်ကမော့ကြည့်လိုက်တော့သူတင်မဲ့တလို့ကြွေးရှင်မိမကြီးမဟုတ်ဘဲနဲ့သူ့ရဲ့မိခင်ကိုအံ့ဩဖို့ရတွေ့ရတော့တယ်။ရှေးချန်ကရင်ထဲမှာစွန့်နေနေချင်းဖြစ်သွားတယ်။မင်းကြီးလေးရွှေဘော်ကိုမိခင်ကမေးလေတယ်။ရှေးချန်ကမပြေပဲငြိမ်းနေတယ်။မင်းကြီးမလေးမျက်မြကိုမိခင်ကြီးကမေးပြန်တယ်။ရှေးချန်ကမပြေပဲနဲ့ငြိမ်းနေတယ်။ဟဲ့မောင်ရေချန်အမေမေးတာဖြေစမ်းပါဦးမိခင်ကထပ်ပြီးပြောလိုက်တယ်အမေဒါတွေကိုဘာဖြစ်လို့မေးရလဲကျွန်တော်မဖြေချင်ဘူးကျွန်တော်ယင်ဒီကွဲကုန်နေမယ်အမေလာတာဘာကိစ္စလဲသူတို့ကိုခေါ်ထားမလို့လားလို့ရေချမ်းကမေးလိုက်တယ်အဲ့ဒီကမိခင်လို့သူကမျက်နှာပြတ်သွားတယ်ဒါကြောင့်အရက်လူကြီးကခြားကဝင်လို့ဒီလိုကမင်းရဲ့အမေလည်းအတော့ကိုချက်ချက်တီတီဖြစ်နေတယ်ဒါကြောင့်အင်္ဂလိပ်ကိုရောင်းပြီးမင်းတို့မောင်နှမ3ယောက်ကတစုသူကတစုခွဲပြီးယူခြင်းတယ်အဲ့ဒါမင်းတဘောကိုလာပြီးမေးတာလို့ဆိုလိုက်တယ်ရွှေဘော်လည်းဝရမ်းမြစ်ဖြစ်နေတာကြားပြီးမျက်မျက်လည်းလင်းနောက်လိုက်သွားတာကြားပြီးဘယ်ရဘယ်ဒီသားကိုရောက်နေတယ်လို့တော့မသိပါဘူးအဖေလည်းမသိခင်မှာဘုန်းကြီးဝတ်တယ်ဒီတော့ဘုန်းကြီးဝတ်နေပဲသိရှာပြီဒီမှာကကျွန်တော်တယောက်တည်းပဲရှိတော့တယ်အမေလှုပ်ချင်တာလှုပ်ပါလို့ရေချမ်းကဆိုပါတယ်အဲ့ဒီကအိမ်ရောက်ရရင်ပွဲကားရမှဖြစ်တဲ့အရက်လူကြီးကအေးကွယ်နှုတ်တရားစာတလုံးနဲ့မင်းသဘောတူရင်ဟောဒီစာချုပ်မှာလက်မှတ်ထိုးပြီးတော့လို့ဆိုပြီးစာချုပ်စာရွက်ကိုလက်မှတ်ထိုးခိုင်းလိုက်ပါတယ်ရေချမ်းကစာချုပ်စာရွက်ကိုလမ်းယူပြီးတော့မှစာချုပ်မှာပါတဲ့အင်ကိုရောင်းချရသဘောတူပါတယ်ဆိုတဲ့စာချုပ်မှာအိမ်နဲ့ဈေးတွင်းရှိကုန်စုံဆိုင်ကိုရောင်းချရင်သဘောတူပါလေလို့ဖြည့်ဆွက်ရေးလို့လက်မှတ်ထိုးပြလိုက်တယ်။အဲဒီကမိခင်ဖြစ်သူကအမေကအိမ်မဲရောင်းနေတာပါကွယ်။ဆိုင်ကငါသားလှုပ်ရှားနေတာပဲလို့ဆိုလိုက်ပါတယ်။နောက်တစ်ခေါက်ဆိုင်အတွက်လာနေရောင်းမယ်ဗျ။တခါတည်းပြီးသွားတာပေါ့လို့ရေချမ်းကပြောဆိုပြီးမိခင်ကိုစိတ်နှလုံးနဲ့အတွက်နှုတ်တော်မဆက်ပဲနဲ့အဲဒီအိမ်ပေါ်ကဆင်းခဲ့ပါတော့တယ်။ရေချမ်းကဒီလောကကြီးကိုကြီးကျယ်စိတ်ကုန်နေပါတယ်။မိခင်ဖြစ်သူကတော့မှမိမိအပေါ်မှာအညာသာခင်းမဲ့လေခြင်းလို့တွေးမိတဲ့အခါအလုံးကမှဝမ်းနေတယ်။အလုံးကမှလည်းရေချုံးမရဖြစ်တယ်။ဒါကြောင့်ခြေဦးတရားကိုထွက်သွားတော့ရှိဝန်သာဘုရားကိုရောက်သွားပါတယ်။ဘုရားရှင်မင်းတို့ပေါ်မှာတဏီကုံထိုင်နေတယ်။တဏီကုံတွေးနေတယ်။တွေးသမျှတွေးအလုံးတွေကဏီကုံချုပ်မှာ။လောကကြီးကမိမိပေါ်မှာလွန်စွာမှရက်ဆက်တဲ့အတွက်လောကကြီးကအပြီးပိုင်းဆုံးခွာသွားဖို့သာဖြစ်ထွက်ပါတယ်။နောက်ဆုံးမှတည်တာပဲကောင်းပါတယ်။ဒါတော့ညာတာကင်းမဲ့တဲ့အမိလဲ။ဒါဖြစ်တဲ့ငါဟာအသက်နဲ့လဲပြီးဆိုင်ကလေးနဲ့အင်္ဂလိပ်ကိုပြီးသွားတယ်ဆိုတာသိပါစီတော့လို့သဘောပိုက်လို့မက်ဆောက်တဲ့ဂျောက်ကဘာတဏီယာကနေမြေတွင်းကိုခုန်ချလို့မိမိသက်ကိုလှုပ်ချံပြီးအစာတွန်းပေးလိုက်မယ်လို့စဉ်းစားလိုက်ပါတော့တယ်။ဒါကြောင့်နောက်ဆုံးအနေနဲ့ဖခင်ကြီးရဲ့မြေပုံကိုကြောက်ဖို့သင်ချိုင်းကိုသွားတယ်။တင်ကျန်းကိုရောက်တဲ့အခါမှာတော့နေဝင်ကြီးတရောချိန်ပဲဖြစ်ပါတယ်။ဖခင်ကြီးရဲ့မြေပုံကိုခရော့ပြီးပြန်ထွက်လာတဲ့အခါမှာကောင်းငင်မှာလာချမ်းကွေးကွေးကလေးကထွက်ပြူနေပြီးရေချမ်းကလာကလေးကိုမော့ကြည့်ပြီးတဲ့နောက်မြေကမ်းမကြီးကိုဆက်ဆက်မြမြိုက်သွားတယ်။သူ့ရဲ့လှူရှားပုံကလူတူဦးရဲ့လှူရှားပုံမျိုးမဟုတ်ဘဲနဲ့စာရုပ်တရုပ်ရဲ့လှူရှားပုံမျိုးဖြစ်နေတယ်။လွတ်လပ်ခြင်းမရှိနေကွေးခြင်းလည်းမရှိမှန်မှန်ကြီးဖြစ်နေတယ်။မြေကဘာကိုရောက်တဲ့အခါမှာရေချမ်းကကောင်းငင်ထက်ကလာကွေးကလေးကိုမော့ကြည့်လိုက်ပြီးတဲ့နောက်မြေအတွင်းကိုခုန်ချဖို့အတွက်ဖះကိုတိုင်တယ်လိုက်တယ်။အဲဒီနောက်လာရအောင်မှာတီးပြီးနေတဲ့မြေကြီးကိုကြည့်လိုက်ပြီးတဲ့နောက်ခုန်ချဖို့အတွက်ကိုကိုနောက်ကိုလွှဲလိုက်တယ်။ဟေးမလုံးနဲ့လीဆိုတဲ့အတန်ကိုကြားလိုက်ရတယ်။အတန်နဲ့အတူတစုံတစ်ယောက်ကသူ့ကိုတိုင်းပြီးချုပ်ထားလိုက်ခြင်းကိုလည်းခံလိုက်ရတယ်။ရေချမ်းကကြိုးစားပြီးယုံကြည်တယ်။ဒါပေမဲ့ယုံလို့မရ။တင်းကျပ်စွာနဲ့မိနေတယ်။ဘသူကချုပ်ကိုဖတ်ထားတာလဲ။လွတ်ပါဗျာ။ချုပ်ပါတာချုပ်သိစမ်းပြစေ။ချုပ်ဒုက္ခကိုချုပ်ပဲသိပါလေ။ချုပ်မသိရင်ပိုးပြီးဒုက္ခရောက်မှာမလို့သိပြစေလို့ရေချမ်းကပြောဆိုလိုက်ပါလေ။မင်းပါတာမင်းသိချင်တဲ့သိလို့မရဘူးကမင်းဒုက္ခကိုမင်းမခံလို့ဘသူကခံရမှာလဲ။ငင်းငင်းဒီစမ်းမကောင်းလေးရလို့နောက်ကချုပ်ထားတဲ့သူကပြောတယ်ကျုပ်သေးတာခမရဘူးတရားသားပါလို့လားလို့ရေချမ်းကပြောလိုက်တယ်။ပါတော့ပေါ့ကွာ။မင်းသေးသွားလို့ပဲဖြစ်မလို့။ငါကမင်းရဲ့ကြွေးရှင်ပဲ။ဒီလိုသေးသွားလို့ပဲဖြစ်ပါမလို့။ငါကြွေးရည်မဆက်ပဲနဲ့မင်းအောင်မဆင်းပြီးပုံးမလို့လား။မရဘူးကောင်လေးလို့နောက်ကချုပ်သားသူကဆူလိုက်တယ်။ခမရဘူးလဲလို့ရေချမ်းကပြောလိုက်တော့။မင်းကအခုတော့မသိသလိုလုပ်နေပြီပေါ့။မင်းကိုစီအကြွေးပြီးတဲ့စီသေးကြီးလေကွာ။မင်းကပွဲယူနိုင်မှအကြွေးသွားယူရတယ်။ငါကဒီလိုမဟုတ်ဘူး။ငါပြည့်စည်ကိုမင်းဆိုင်ရောက်ပို့ပေးခဲ့ရတာ။တခြားလူတွေရဲ့အကြွေးကိုမင်းမဆက်ချင်သေးဘူး။ငါအကြွေးကလေးကိုတော့ဆက်ဖို့ကောင်းတယ်။အခုတော့ကျွေးမဆက်ပဲသိမယ်ဆိုတော့ဘယ်ဟုတ်မလဲငါလူကြီး။နောက်ကဖတ်ထားတဲ့လူကြီးကဆိုတော့ကျုပ်ကိုကျုပ်တက်ပြီးသိတာကအသက်နဲ့ဆက်လိုက်တာပဲပေါ့လို့ရေချမ်းကဆိုတယ်။မင်းသိတာကသိတာတတ်တတ်ပါပဲ။ငါအကျွေးကရတာမှမဟုတ်ပဲ။အကျွေးဆက်တယ်လို့ပဲပြောနိုင်မလဲ။ငါကတော့မင်းသိတာမလို့ခြင်းဘူး။ငါအကျွေးကိုပဲလိုချင်တယ်လို့နောက်ကဖတ်ထားတဲ့လူကြီးကဆိုပါတယ်။ကျုပ်မှမဆက်နိုင်ဘူးဘယ်လိုလုပ်မလဲ။ခမားကျုပ်ကိုရိုက်မလား။ရိုက်ချင်တယ်ရိုက်ပြ။ရေချမ်းကပြောတယ်။သိမဲ့လူကိုရိုက်လို့ဘာထူးမှလဲ။ငါလက်ညောင်းရုံပဲရှိရမှာပေါ့လို့နောက်ကဖတ်ထားတဲ့လူကြီးကဆိုတယ်။ဒီလိုစင်ဘလိုလုပ်မလဲရေချမ်းကမေးတယ်။ငါအကျွေးမကြည့်မချင်းငါခိုင်းတာလုပ်ရမယ်။လူကြီးကပြောပြန်တယ်။ခိုင်းပြခိုင်းကျင်တယ်လို့ခိုင်း။ရေချမ်းကသဘောတူလိုက်တယ်။ကဲလာခဲ့ဟိုမှာငါလှေကလေးပါတယ်သွားကြရအောင်။အဲ့လိုဆိုပြီးနောက်ကလာပြီးဖတ်ထားတဲ့လူကြီးကရေချမ်းကိုမပတ်တော့ဘဲနဲ့ပခုံးကိုဖတ်လို့လေးစီကိုခေါ်သွားတယ်။အဲ့ဒီအချိန်မှာပဲတစ်မျိုးလုံးအော်တန်ဟင်တန်နေတဲ့အတူမိတော်ကြီးတက်လာတဲ့အတွက်ရေချမ်းကခြေလမ်းကိုတုံကနေရက်လိုက်ပြီးတဲ့နောက်မိတော်ရှိရာကိုကြည့်လိုက်လို့ဈေးပြစ်လိုက်မယ်။ဈေးဝင်ကြီးမိလောင်နေပြီလို့ဆိုပြီးဈေးဝင်ဘက်ကိုပြေးမယ်လုံနေပါတယ်။ဒါပေမဲ့အဲ့ဒီလူကြီးကရေချမ်းရဲ့ပခုံးကိုချစ်ချစ်ပေါင်းဆုပ်ကင်ထားလို့မင်းဆိုင်ကလေးကပစ္စည်းတွေသွားတယ်မလို့လားမတင်နဲ့တော့လीမင်းမှဆိုင်မမရှိတော့ပဲမင်းရသေးပြီပဲ
ငါဆွဲထားလို့ဒါမင်းအတန်းနဲ့ခန္ဓာကိုတွေ့ရရှိနေတာဒီလိုပြောပြီးတော့မှလေးစီကိုခေါ်သွားပါတယ်သူတို့လေးဘောကိုရောက်တဲ့အခါမှာတော့မိတော်ကမြင်းတက်မြင့်လာပြီးမြေပြင်ကတော့မှအယောင်ဟန့်နေပါတော့တယ်ဘလို့ဖြစ်ပြီးလောင်လာပါလေလို့ရေချမ်းကတကူတည်းပြောလိုက်တယ်ဓမယိုညိတဲ့ကောင်တွေလက်ချက်နေမှာပေါ့အဲ့ဒီလူကြီးကပြောကသူ့ရဲ့လေးကိုစတင်လော်ခတ်တော့တယ်ဓမယိုညိတဲ့ကောင်တွေဟလာရေချမ်းကမေးလိုက်တယ်ဒါပေါ့ကွာလူမဲအမိပြက်တွေကလူချမ်းသားတွေအမိကိုဖျက်ပြစ်တဲ့နေပေါ့ဒါတွေမင်းမနေနဲ့ငါလူကြီးအဲ့လိုဆိုပြီးလူကြီးကမြင့်လေရေစီချောင်းစီကိုလော်ခတ်သွားပြီးရေစီချောင်းကိုရောက်တဲ့အခါမှာလေကိုလော်ခတ်ခြင်းမပြုတော့ဘဲနဲ့ရေစီချောင်းနိုင်လိုက်ပါလာခဲ့ပါတော့တယ်ရေချမ်းကမြင့်လေကိုရောက်တဲ့အခါမှာတော့လာရောက်အောင်ပါထုံတင်ငန်းဖူးပြီးနဲ့တပ်ပေတော်မူတဲ့ရွှေဘုရားဇေရောကြီးကိုလက်အုပ်ချီခရော့နှုတ်ဆက်လိုက်တယ်လေကလေးကရေစီချောင်းနိုင်တပြည့်ပြည့်နဲ့မျောပါလာခဲ့တော့ရေချမ်းတို့မြို့ကလေးနဲ့ဝေးကွာတဲ့ဝေးကွာသွားပါတယ်အဲ့လိုဝေးကွာခဲ့တာနဲ့အမြရေချမ်းရဲ့စိတ်ပြက်ပွေကကောင်းတဲ့ဖြစ်ပျက်တည်းကလည်းရေချမ်းနဲ့ဝေးကွာတဲ့ဝေးကွာလာတယ်လို့ဆုံးနေပါတယ်ရေချမ်းကလေးရဲ့ပေပန်းမှာတက်ကိုကင်ပြီးလေကိုပယ်ထင်းပြင်းကလိုက်ပါလာတဲ့လူကြီးကိုလှည့်ပြီးတော့မှကြည့်လိုက်မိတယ်။ဒီလူကြီးကအယံမောင်းကောင်းတဲ့ကိုလုံးကိုယ်တွေကပပရရရှိတယ်။အသက်ကြီးပြီးဖြစ်ပြီးမဲ့ဂျမ်းမာတန်ဆွမ်းပုံရတယ်။ဒီလူကြီးမှာထူးခြားတဲ့အချက်နှစ်ချက်ရှိတယ်။အဲ့ဒီနှစ်ချက်ကအလုံကမရှီလျားပြီးဖြိုင်းတောင်လို့ဖြူပွေးတဲ့မုတ်စိတ်ရှိနဲ့ဆမင်ရှည်ထားခြင်းပါ။ဒါအပြင်ဒီလူကြီးကမြန်မာလူမျိုးတူဦးနဲ့မတူဘဲနဲ့တရုတ်လူမျိုးတူဦးနဲ့တူနေခြင်းပါ။ဒါပေမဲ့ဒီလူကြီးရဲ့စကားတန်ကတရုတ်တန်လုံးဝမဝဲဘဲနဲ့မြန်မာတန်ပြည်ပြည်သားသားဖြစ်နေခြင်းပဲ။လာရောက်မှဒီလူကြီးရဲ့မျက်နှာကိုကောင်းစွာမြင်ရတယ်။သူ့ရဲ့ဘုံငွေရောင်ဆံမုတ်စိတ်ရှိကြီးတွေကတကောလန်တပွဲလီထဲမှာတပြက်ပြက်လွှင့်ပြီးနေပါတယ်။ရေချမ်းကအဲ့ဒီလူကြီးကိုလှမ်းလို့ကြည့်ရင်ကငယ်စဉ်ကတင်ပူးတဲ့အာဖရိကတိုက်ကတရုတ်ပြည်ကိုသွားပြီးအာလာဒင်ဆိုတဲ့ငွေကလေးကိုအိဇာတီးယားမိဘကြီးယူခိုင်းတဲ့မော်ဆရာကြီးရဲ့အကြောင်းကိုပြေးပြီးအမှတ်ရမိတယ်။ဒါကြောင့်ဒီမုတ်စိတ်ပြူကြီးကမော်ဆရာကြီးများလား။သူကငေါ့ဘဲကိုခေါ်သွားမှာတော့အာလာဒင်လိုထူးဆန်းတဲ့စီမိဘကိုရှာခိုင်းပါလား။အဲ့ဒီပုံမြင်တဲ့ကအာလာဒင်လိုထူးဆန်းတဲ့မိဘများရရင်တော့အတော်ကိုဟန်ကြမှာပဲ။မိဘကိုပေါ်လိုက်တာနဲ့ငါခိုင်းမှုဘလူးကြီးတကောင်ပေါ်လာမယ်။အဲ့ဒီကမှဘလူးကြီးကငေါ့ဘာများခိုင်းမလဲသခင်လို့မေးမယ်။အဲ့လိုမိတာနဲ့ငါကဘလူးကြီးကိုငွေတွေဖန်ဆင်းခိုင်းပြီးတော့မှအချွေးတွေဆက်ပြစ်ခိုင်းမယ်။ပြီးတော့ပူတဲ့ငွေနဲ့အင်္ဂလိပ်တလုံးနဲ့ဈေးထဲမှာဆိုင်လေးနဲ့ဆိုင်ပြန်ပြီးဝယ်မယ်။နောက်ပြီးတော့ငါညီကလေးရွှေဘော်ကိုလည်းဘလူးကြီးရဲ့အကူအညီနဲ့လိုက်ပြီးရှာမယ်။တွေ့ရင်ဝရမ်းပြပြကနေလွတ်အောင်ကယ်လိုက်မယ်။ဒီလိုကယ်လို့လည်းဘာမှခက်မှာမဟုတ်ဘူး။ရွှေဘော်ဓမြတိုက်လာတဲ့အင်ဂျင်ကိုပစ္စည်းတွေရောပေးလိုက်ပြီးတာပဲ။ဒီလိုရောပေးနိုင်မှုကလည်းမိဘဆောင်ဘလူးကိုအကူအညီတောင်းရမှာပဲ။ရွှေဘော်ကိစ္စပြီးရင်ငါညီမကလေးမြမြကိုလိုက်ပြီးရှာမယ်။ပြီးရင်မိဘဆောင်ဘလူးကြီးရဲ့အကူအညီနဲ့ငါ့ရဲ့အိမ်သားမှသူ့ကိုအင်္ဂလိပ်တလုံးဆောက်ပေးပြီးထားမယ်။သူယောက်ျားပါခေါ်ခဲ့ခြင်းခေါ်ခဲ့ပါစီပေါ့နောက်ပြီးတော့မိခွဲဆောင်ဘလူးကြီးလုတ်ပြီးနိုင်မယ်ဆိုရင်တည်သွားတဲ့ငါးပေကြီးကိုအသက်ပြန်ရှောင်လုတ်ခိုင်းမယ်ပြီးတော့ငါးပေချိုက်တဲ့ပြောင်းအောင်တစ်စိ brandy တွေများကြီးရအောင်မိခွဲဆောင်ဘလူးကြီးကိုဖန်ဆင်းခိုင်းရမယ်မနေ့တိုင်းငါးဈေးသွားတဲ့အခါမှာလှဲတွန်းရတာသိပြီးပြင်မှန်းတာပဲမိခွဲဆောင်ဘလူးကြီးကိုကူညီပြီးတွန်းခိုင်းမယ်ဘလူးကြီးနဲ့ငါးနဲ့စားဖို့ထမင်းညက်ကြီးကြီးတစ်လုံးနဲ့ထမင်းပုပ်ပုပ်ငါးညီမလေးမြမြကိုမာထားရမှာပဲငါးဈေးရောက်တဲ့အခါမှာဆန်ရိတ်ဒီစီပုံးတွေရွှေဖို့အလုပ်ကိုလေမိခွဲဆောင်ဘလူးကြီးကိုခိုင်းရမှာပဲလို့တွေးတောနေစင်မှာမောင်စိပြူကြီးကမိခွဲဆောင်ဘလူးကြီးကပြေးပြီကမင်းကတိတ်ပြီးခိုင်းတော့သူလည်းစိတ်ညစ်ပြီးပြေးတာပေါ့ကွာအဲ့လိုပြောဆိုပြီးတော့မှရီမောနေပါတော့တယ်အဲ့ဒီကရေချမ်းကမျက်လုံးပြူးသွားတယ်အဲ့လိုငါးစီထဲမှာဖြစ်ပေါ်နေတဲ့အစိတ်ကူးတွေကိုဒီလူကြီးသိနေပါလားဒီလူကြီးကငါထင်းတဲ့အတိုင်းမော်ဆရာကြီးဖြစ်မှာပဲလို့လေရေချမ်းအစိတ်မှာတွေးထင်မိတယ်အဲ့ဒီကမောင်စိပြူးကြီးကမင်းထင်းတဲ့အတိုင်းမော်ဆရာကြီးတယောက်ပါပဲကွာမင်းငငယ်တုန်းကဖတ်ဘူးတဲ့အာလာရင်းနဲ့ထူးဆန်းသောမိခွဲဆိုတဲ့ပုံမြင်တဲ့ကမော်ဆရာကြီးကိုမင်းမှတ်မိမှာပေါ့ပါတယ်အဲမှတ်မိပြီ Once there was a wizard. He lived in Africa. One day, he went to China to get a lamp. တခါကမော်ဆရာကြီးတို့ရှိခဲ့ဘူးလေ။သူကအာဖရိကမှာနေထိုင်နေတနေ့မှာမိခွဲတစ်လုံးရဖို့အတွက်ဒီအိုဘီကိုတွားရောက်ခဲ့လေတယ်။အဲ့ဒါကိုသင်ခဲ့ဘူးလေတို့မျက်စိထဲမှာအမြင်ဆန်းနေတဲ့ငါလိုအဖိုးကြီးတယောက်ကိုမြင်တဲ့အခါအာဖရိကတိုက်ကလာတဲ့မော်ဆရာကြီးလို့ထင်မိပါပဲ။အဲ့တော့မင်းရဲ့စိတ်ကူးမှာဒီမော်ဆရာကြီးကငါ့ကိုခိုင်းမယ်လို့ပြောတယ်။ဘယ်လိုများခိုင်းမလဲမသိဘူး။အာလာဒင်ကိုမိခွဲရှာခိုင်းတယ်လို့ငါကူမြမိခွဲရှာခိုင်းမလားမသိဘူး။ဒီလိုရှာကန်းလို့အိစာတရားမိဘကိုရရင်မိဘကိုပေါ်လိုက်တာနဲ့မိဘဆောင်ဘလူးကြီးပေါ်လာလိမ့်မယ်လို့တွေးမိတာကိုအဲ့ဒီအခါမှာစိတ်ကူးတဲ့ကဘလူးကြီးကိုမင်းခန်းကျင်တာဒီခိုင်းတော့တာပဲမင်းခန်းကျင်တာဆိုတာတွေကလည်းမင်းရဲ့ဒုက္ခတွေပေါ့မင်းရဲ့ဒုက္ခတွေကလည်းများလုံးတော့ဘလူးကြီးကိုခိုင်းလို့ကမပြီးနိုင်တော့ဘူးအဲ့တော့ဘလူးကြီးကိုတနာတာနဲ့မင်းစိတ်ကူးကိုဖျက်ပြစ်လိုက်တာအဲ့လိုရှီလျားစွာနဲ့ပြောဆိုရီမောနေတယ်ဒါနဲ့ပြကျွန်တော်လေဦးလေးစီကစီရီအကျွေးယူနေကလေးကနာမည်မမေးမိဘူးမောင်စိပြူဦးလေးကြီးလို့ပဲမှတ်ထားတာအဲ့တော့ဦးလေးနာမည်လည်းပြောစမ်းပါဦးရေချမ်းကမေးတော့ငါနာမည်မောင်စိပြူပဲကွာလူကြီးကပြောတယ်အခုချုပ်ကိုပဲခေါ်သွားမှာလို့ရေချမ်းကမေးတော့မောင်စိပြူကြီးကမင်းကငါအကျွေးမှမဆက်နိုင်ပဲရှင်းလုံးကဆိုရင်ကျွေးမဆက်နိုင်တဲ့လူတွေကိုဂျွန်ဖြစ်နဲ့သိမ့်ပိုက်ခွင့်ရှိတယ်အခုလည်းမင်းကိုဂျွန်ဖြစ်နဲ့သိမ့်လာတာလीငါခေါ်ချင်တဲ့စီကိုခေါ်သွားမယ်ခိုင်းချင်တာကိုခိုင်းမယ်မင်းဘာမှပြန်ပြောခွင့်မရှိဘူးလို့ဆိုလိုက်ပါတယ်အဲ့ဒီကရေချမ်းကတစုံတရာပြန်လည်ပြောဆိုခြင်းမပြုတော့ဘဲနဲ့လေဝမ်းထဲမှာခွေခွေလေးလဲပြီးတော့မှအိတ်လိုက်တော့တယ်မောင်စိပြူကြီးကတော့လေကိုထိမ့်ပေးရင်ကအလွန်ကုန်မှအသားရနာပြောပေးရကောင်းတဲ့အတန်နဲ့တခြင်းဆိုလာပါတော့တယ်။
ဒီကနေ့တင်ဆက်တဲ့ဝတ္ထုလေးကိုဒီနေရာလေးမှာခေတ္တရှင်းလာလိုက်ပါတယ်ဒီကနေ့တင်ဆက်ခဲ့တဲ့ဝတ္ထုလေးကတော့စာရင်းစရိုက်မင်းတွေကရေးသားထားခဲ့တဲ့စာပြင်းနေမောင်နဲ့မြတ်ကျွမ်းတော်ဘုံကမြောက်သုံးကောင်ဆိုတဲ့ဝတ္ထုလေးကိုအပိုင်းကားအနေနဲ့တင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားပြီးပါဦးဘေးနားမှာရှိတဲ့ notification လေးနဲ့နှိပ်ပေးထားပါဦးခင်ဗျအားလုံးကိုတို့ပဲကျေးဇူးတင်ပါတယ်